최 고민이라고 하나? 예, 고맙네요. 뭐라 나쁘게 최 고민이 아니야? ဒီပါရွေတရားနာကြောက်ရွံ့ကြတော်ညီကိုမောင်မောင်များခင်ဗျာဘုရားမြတ်ဆုံးယတနာတရားမြတ်ဆုံးယတနာသံဃာမြတ်ဆုံးယတနာယတနာမြတ်သုံးပါးကိုသိချပြီးနောက်တရားဒေသနာတော်များကိုဟောကြားခြင်းမြင်ပြီးဆရာတော်စင်္ကြန်ဏိကဆရာတော်ဘုရားကြီးဤလာကုန်မာနိကုန်ပညာကုန်ရိယတိကုန်ရိပတိကုန်တို့ကိုအာယုံပြည့်၍ကြည်ညိုတရားတရားပေါ်များကြကောအောဂရကတော်ကြိုးဖြင့်ကျေနွရှိခိုးကြပါစို့လေခင်ဗျာ ရှိခိုးတော်ကောင်းမကန်စေနာကြောင့်ဒီယနေ့နောက်ဆက်ဖြစ်စီပိမ့်မြန်အာဏာမနမြအနာရောဂါမနမြလုံးဝသိရှင်ရာကိုသိဖြစ်၍မိမိတို့လူရှိရဲ့ကောင်းတဲ့တော်လောကီကောင်းကျိုးလောကုတ္တရာကောင်းကျိုးများရရှိစေကြောင်းအလုကောင်းများကိုကိုယ်စီနှစ်ဖြာကျမ်းမာချမ်းသာစွာဖြင့်ကိုယ်စီကိုယ်ငါအထုတ်နိုင်ရသည်ဖြစ်စေ။အခြေဦးငယ်ပြီးတော့ဒီကုန်လုံးမနဲ့၅ပါးတည်လားမြန်မာလူပဲဆောက်ပြီးလဲကြရအောင်။ တရားကိုယ်လေးတရားကိုယ်လေးစိတ်ဝေဆွေးစိတ်ဝေဆွေးမြေစည်းကံမီမြေစည်းကံမီတရားကိုယ်လေးတရားကိုယ်လေးစိတ်ဝေဆွေးစိတ်ဝေဆွေးမြေစည်းကံမီမြေစည်းကံမီသံဃာကိုယ်လေးသံဃာကိုယ်လေးစိတ်ဝေဆွေးစိတ်ဝေဆွေးမြေစည်းကံမီမြေစည်းကံမီတွင်တက်လေးတွင်တက်လေးမတက်ဖေးမတက်ဖေးမြေရှောင်ခြင်းမီ သူစားလေးမခူဝေးမြေရှောင်ခြင်းမီကာမဂုဏ်လေးမမဝေးမြေရှောင်ခြင်းမီလင်ညာ၍လေးမပြိုဝေးမြေရှောင်ခြင်းမီဒီရက်လေးမတောက်ဖေးမြေရှောင်ခြင်းမီ ဒီကလေးနာသာဟာပစ္စဒီလန်သာရကံကတော်အာပမာဒီနာသံပါဒီထာ။စီစဉ်တော့ရရတိနာတော်များကိုငါကြားကြရင်ပြပါသည်။ဒုတိယပါရွေးကျေးဇူးတော်ရှင်ကျတော်ရှင်သူမြတ်ကြီးဖျားတပည့်တော်တို့ဟာသနာချင်းရောက်တော်အပြင်တရားပြည့်တော်များကို အောကြပြီးတော့မူပါရဲ့ခြေတော်ဥက္ကဋ်တောင်းပန်လျှောက်တာအပါတိဆရာတော်အရှင်သူမြတ်ကြီးပါတရားစားတဲ့ခြေတော်နှစ်နာရီထိုးခဲ့နေပြီဆိုတော့မြန်မာစံတော်ချိန်ပေါ့နော်အဲ့တော့တရားအတူတူဟောရမှာလားရှိရှိဟောရမှာလား
မြန်မာပြည်မှာကြတော့အဲ့ချိန်မှာဧည့်သည်တွေလာပြီးတော့မြေကုန်းလေးတွေဝါလေးတွေမေးကြတယ်ဒီမှာကြတော့တစ်ခါတည်းမှလာပြစ်တာဆိုတော့တရားတော်တဏ္ဍာရီအလုံးစုံတဏ္ဍာရီကိုပေါ့လေခေါ်ပြီးလို့ရှင်တော့မေးကြတဲ့မြေကုန်းလေးတွေရှင်မေးကြပေါ့မေးတာလေးတွေကိုဖြည့်ပြရတာပို့ပြီးတော့တရားချင်းနဲ့တရားချင်းရဲ့လိုအပ်ချက်နဲ့ကွတိဖြစ်တဲ့အကြောင်းကိုပို့ပြီးတော့အကျိုးရှိပါတယ်ကိုသိတဲ့အကြောင်းအရာလေးကိုစိတ်ထဲမှာမရှိတဲ့အကြောင်းအရာလေးကိုသိခွင့်ရတဲ့အတွက်ပို့ပြီးတော့အကျိုးများတယ်တရားကမေးရမယ်လို့ပဲကိုလိုပဲတည်ကျင်တဲ့မေးတဲ့တရားနဲ့အတူတူမေးတဲ့တရားလိုမျိုးပဲတည်ကျင်တဲ့တရားလိုတွေလည်းတည်ခွင့်ရတဲ့တရားပို့ပြီးတော့အကျိုးများတာပေါ့အမှန်ကတော့ဘာမှမဟုတ်ပဲနဲ့မေးကုန်မယ်စတဲ့တဲ့ပြီးကြီးချိန်မကောင်းဘူးလားဒီနေ့တော့ဟောသေးတာပေါ့နော်ဒီနေ့နာမည်စစ်စုပါမယ်ဟမ်ဒီနေ့နာမည်လည်းခံကျေးဇူးကိုခံရတယ်။ခံရလား။ဟောပြီးနေ။တယောက်ခံရမှာနော်။ကျေးဇူးကခံမှာတဲ့ဓမ္မရည်ဓမ္မစရိကျေးဇူးကဒီနေပဲပြောပါဦးနော်။ကေဒီယန်ဆောင်းလိုက်တာပေါ့ဒီ။တရားနာပြီးသားများနဲ့တကွာစကြဝဠာနန္ဒမှာရှိရတဲ့လူနဲ့ပြမသတ္တဝါအားလုံးကိုရောစိတ်ပါချမ်းသာချမ်းသာကြပါစေလို့နှုတ်ခွန်းဆက်မေတ္တာပို့သရင်ဒီနေ့2018ခုနှစ်ဧပြီလ15ရက်မြန်မာနေ့တည်းနေပြောမြန်မာနေ့တည်းနေပြောမယ်ဆိုရင်တော့မြန်မာအခါတော်နေ့နဲ့ပြောမယ်ဆိုရင်သိညာအကျင့်နေနော်အကျင့်ဆိုတော့လမ်းမှာတော်တော်ကြက်တယ်လာရပိတ်ထားတဲ့ခါကျတော့လှဲ့မောင်းဒီလှဲ့မောင်းနေလေတနည်းအားဖြင့်လည်းဖြစ်သွားတဲ့ခါကျတော့ဒီမှာလည်းရှင်းစုကိုမှလည်းကျက်သွားတာပေါ့အဲ့တော့တင်ညာအကျန်နေဂျမန်နိုင်ငံရှင်းစုကပြီးနေရှင်းစုကမြို့ခမ်းမမှာစီရင်ကျင်းပါတယ်ရှင်းစုကမြို့မှာရရှိနေထိုင်နေကြတယ်မြန်မာနိုင်ငံသူနိုင်ငံသားများမြန်မာကျောင်းသားကျောင်းသူများမြန်မာလုပ်ငန်းဝင်ဝင်နေကြသူများမြန်မာမိသားစုများအားလုံးအတူတူကပူပေါင်းစီစဉ်စီရင်ကျင်းပါれဓမ္မဒါနတရားအလှူအမတ္တဒါနအမြဲနိဗ္ဗာန်အလှူဓမ္မတည်းမှာဘာပဲလုံလုံတန်အောင်လုံလို့ညီပေးထားတဲ့တရားတော်နဲ့ဓမ္မဒါနတရားအလှူပေးလူမှာဖြစ်ပါれတရားလူရှင်အနေနဲ့တရားအလှူမပေးလူခင်တရားအလှူခံပုဂ္ဂိုလ်များအနေနဲ့တရားအလှူမခံယူခင်တရားပိုင်ရှင်ဖြစ်တော်မူတဲ့သမီးညူမြတ်စွာဘုရားရှင်ကိုထိုဘုရားရှင်ရဲ့အရဟံဂုဏ်တော်ပေါ်များခြင်းဖြင့်ရှိဥစွာရှိခိုးပူဇော်ကြရအောင်အလုံးမဲ့လည်းချီးထားပြီးတော့လည်းဆုကြပါအရဟံဂုဏ်ရဲ့အဓိပ္ပာယ်သုံးမျိုးတစ်မျိုးကိုတစ်ခေါက်စီတိုင်ပြပါမယ်ဥစဉ်တစ်ခေါက်တိုင်ပြပြီးတိုင်းသုံးခေါက်ညီညာညာပေါ်များကြပါမယ်အရဟံဣလိတာကိစ္စံတော်မူသောမြတ်စွာဘုရားအရဟံစိတ်괴ရရဲ့၌ပင်မကောင်းမှုကိုပြုတော်မမူသောမြတ်စွာဘုရအရဟံဂုဏ်တော်ပေါ်များပူဇော်ပြီးဖြစ်တဲ့အတွက်
လက်ဥချီထားတာလေးတွေခြားထားပြီးတော့မျက်လုံးလေးတွေမှိတ်မထားပဲဖွင့်ထားပြီးတော့ထိုင်နေဣရိယာပုဒ်ကိုလည်းပုံစံ2မျိုးကြောင်းရင်ပုံစံ2မျိုးကြောင်းပြီးတော့တက်တာတဲ့ဣရိယာပုဒ်နဲ့ချမ်းသာစွာတရားနာယူနိုင်ကြပါပြီ။ဒီနေ့ဟောမယ့်တရားကောင်းစင်ကပါတယ်လေ။ဘာပဲလုပ်လို့တန်အောင်လို့တန်အောင်လို့ဆိုတာကထိုက်တန်အောင်လို့တန်မှုရှိအောင်လို့တန်မှုကြီးမအောင်လို့လို့ဆိုလိုပါတယ်။ဒီနေ့ပြောမယ်ဆိုတော့အကျိုးမြတ်ကြီးမအောင်လို့ပုံ။ဘယ်လုပ်ကိုပဲလုပ်လို့ထိုက်တဲ့ကဏ္ဍဖြစ်အောင်တန်မှုရှိအောင်တန်မှုကြီးမအောင်အကျိုးမြတ်ကြီးမအောင်လို့ပါဆိုတာအဆောင်ပြောမယ်ဆိုရင်တော့ဘယ်လုပ်ကိုပဲလုပ်လို့ကုသိုလ်ရအောင်လုပ်ဖို့ပြောတာ။လူဘဝတူစလာတယ်ဆိုတာကုသိုလ်နဲ့စလာခဲ့တာပဲ။လူတိုင်းလူတိုင်းဟာဘယ်လောက်ပဲအစဉ်တန်းနေနေဘလောက်အများကသတ်မှတ်တာပြောတာပေါ့နော်အများရဲ့သတ်မှတ်ချက်ရဘလောက်ပဲစင်တန်နေနေပြောပြောဘလောက်ပဲမပြည့်စုံဘူးပြောပြောဘလောက်ပဲစင်မပြည့်ဘူးပြောပြောဘလောက်ပဲအခက်အခဲကြီးပြဿနာတွေနဲ့ရှုပ်ထွေးနေပါတယ်ပြောပြောလူဖြစ်လာတယ်ဆိုတာကတော့ကုသိုလ်ကြောင့်ဖြစ်လာတာပဲအကုသိုလ်ကြောင့်ဖြစ်လာတဲ့သူတရားမှမရှိဘူးတင်အကုသိုလ်နဲ့သာပြိအကုသိုလ်နဲ့ဘဝတူစားတယ်ဆိုရင်ဒီနေ့ဒီဆိုရဲကောင်းရသူတို့ရောက်เสียအကြောင်းရှိဘူးအကုသိုလ်နဲ့စားတဲ့ဘဝတစ်ခုဟာဘယင်းဒိဆိုင်ပြိတာသူတကယ်ဆိုရင်အပေလေးဖို့မဖြစ်ပါဘူးလူဖြစ်လာတဲ့ဆိုတာကုသိုလ်စိတ်နဲ့စားလာခဲ့တာကုသိုလ်ကြောင့်ဖြစ်လာတဲ့ဘဝပေါ့ကုသိုလ်ရဲ့အရှိတွေအနေမြင့်အထူးပါးလေးကြီးကွဲပြားသွားလို့သာဘဝကြီးတမျိုးမျိုးအလွှာကြီးမျိုးမျိုးကွဲပြားသွားကြတာဘယ်လိုဖြစ်ဖြစ်လူဖြစ်လာတာကတော့ကုသိုလ်ကြောင့်ဖြစ်လာတာပဲကုသိုလ်ကြောင့်ဖြစ်လာတဲ့ဘဝမှာတမုရှိအောင်အကျိုးမြတ်ကြီးမအောင်လုပ်ရဲဆိုတာဘယ်လုပ်ကိုပဲလုပ်လို့ကုသိုလ်ရအောင်လုပ်ဖို့ပြောတာပဲကုသိုလ်လို့ပြောလိုက်တဲ့အခါကျတော့ဘာသာရေးနဲ့သက်ဆိုင်မှာကုသိုလ်အကုသိုလ်နဲ့သက်ဆိုင်တယ်လို့ထင်နေဦးမယ်ဘာသာရေးကိုစိတ်ဝင်စားသည်ဖြစ်စေစိတ်မဝင်စားသည်ဖြစ်စေဘာသာရေးလိုက်စားသည်ဖြစ်စေမလိုက်စားသည်ဖြစ်စေဘာသာတစ်ခုခုကိုခံယူထားသည်ဖြစ်စေမခံယူထားသည်ဖြစ်စေတရှိမှန်မှလူလူတွေမကောက်ဘူးပေါ့နော်လူအပဝင်တရှိမှန်မှအချိန်တိုင်းအချိန်တိုင်းစက္ကန့်တိုင်းစက္ကန့်တိုင်းမှာကုသိုလ်ဖြစ်ရင်ဖြစ်မဖြစ်ရင်အကုသိုလ်ဖြစ်ကုသိုလ်သုံးဖို့အကုသိုလ်တစ်ခုခုကုသိုလ်စိတ်သုံးဖို့အကုသိုလ်စိတ်တစ်ခုခုနဲ့ပဲရှင်သန်နေထိုင်နေကြတာပဲဘုရားဘာသာကိုတဝင်ယုံကြည်တဲ့သူတွေမှာဘာသာရေးစိတ်ဝင်စားတဲ့သူတွေမှာကုသိုလ်ဆိုတာရှိတယ်အကုသိုလ်ဆိုတာရှိတယ်ဆိုတာမျိုးမဟုတ်ဘူးဘာသာရေးကိုစိတ်ဝင်စားစားမဝင်စားစားကုသိုလ်ကုသိုလ်စိတ်အကုသိုလ်စိတ်ဆိုတာကအချိန်တိုင်းမှာရှိနေတာပဲကုသိုလ်လုပ်လို့အများသတ်မှတ်ထားတဲ့အလုပ်ကိုလုပ်မှကုသိုလ်ဖြစ်တာလည်းမဟုတ်ဘူးအကုသိုလ်ကအလုပ်အများကသတ်မှတ်ထားတဲ့အလုပ်ကိုလုပ်မှအကုသိုလ်ဖြစ်တာလည်းမဟုတ်ဘူးကောင်းတဲ့စိတ်ကလေးဖြစ်နေရင်ကုသိုလ်ရနေကုသိုလ်စိတ်ဖြစ်နေတာပေါ့မကောင်းတဲ့စိတ်ဖြစ်နေရင်အကုသိုလ်စိတ်ဖြစ်နေတာပေါ့ဒါပါဠိသက်မြမဝေါဟာရအနေနဲ့ပြောလို့တာကုသိုလ်အကုသိုလ်လို့ပြောတာကုသလဆိုတဲ့ပါဠိကိုပဲအသက်ကလေးတက်ပြီးတော့ကုသိုလ်လို့ပြောလိုက်တယ်အကုသလဆိုရပါလိစကလုံးကိုပဲအတကလေးနဲ့တက်ပြီးတော့အကုသိုလ်လို့ပြောလိုက်တာပေါ့တကယ်လည်းကျတော့မြန်မာလိုပဲတဲ့ဘာသာပြန်ပြန်ဆိုတော့ကောင်းတဲ့စိတ်မကောင်းတဲ့စိတ်ကောင်းတဲ့စိတ်ကိုကုသိုလ်လို့ခေါ်တာပဲမကောင်းတဲ့စိတ်ကိုအကုသိုလ်လို့ခေါ်တာပဲဘယ်အလုံးနဲ့ပတ်သက်လို့ပဲဖြစ်ဖြစ်ကောင်းတဲ့စိတ်ကလေးဖြစ်ရင်ကုသိုလ်စိတ်ဖြစ်နေတာပေါ့မကောင်းတဲ့စိတ်ဖြစ်ရင်အကုသိုလ်စိတ်ဖြစ်နေတာပေါ့ဒါကြတော့ဘာပဲလုပ်လို့ဆိုပြီးအလုပ်လုပ်ကြလဲလို့ပေါ့လေဘယ်အချိန်မှမဆိုးပေါ့ဘယ်စက္ကန့်ပိုင်းမှမဆိုးအချိန်တိုင်းအချိန်တိုင်းမှာကောင်းတဲ့စိတ်ကလေးဖြစ်နေရင်အဲ့ဒီကောင်းတဲ့စိတ်ဖြစ်တဲ့အခိုက်အတန့်မှာကုသိုလ်ရနေတယ်လို့ခေါ်တာပဲအကုသိုလ်စိတ်မကောင်းတဲ့စိတ်ဖြစ်နေတဲ့အခိုက်အတန့်မှာအကုသိုလ်ဖြစ်နေတယ်လို့ခေါ်တာပဲအိပ်ပျော်နေတဲ့အချိန်အတွင်းအိပ်ပျော်ဆိုနှစ်နှစ်ချင်းချင်းအိပ်ပျော်နေတဲ့အချိန်ပေါ့နှစ်နှစ်ချင်းချင်းအိပ်ပျော်နေတဲ့အချိန်အတွင်းလို့ရှိရင်တရှိတိုင်းတရှိတိုင်းဟာကုသိုလ်ဖြစ်ဖြစ်မဖြစ်အကုသိုလ်ဖြစ်ရှင်းလုံးကစကားလည်းရှိတာပေါ့လူတကူသူနှစ်ခုလေလူတိုင်းလူတိုင်းမှာသူနှစ်ခုပါတယ်နဲ့နော်သူနှစ်ခုဆိုတာကုသိုလ်အကုသိုလ်ကုသိုလ်ဖြစ်ဖြစ်မဖြစ်အကုသိုလ်ဖြစ်အိပ်ပျော်တယ်ဆိုတာခုနနေ့နေ့ချင်းချင်းလူထင်ပြောတာကနေ့နေ့ချင်းချင်းအိပ်မပျော်ပဲနဲ့အိမ်မက်နေပါလိမက်နေတဲ့အခါတွေကလည်းရှိတတ်သေးတယ်လေအိမ်မက်မက်နေဆိုတာတကယ်တမ်းကျတော့နေ့နေ့ချင်းချင်းအိပ်မပျော်လို့မင်းသားပဲနေ့နေ့ချင်းချင်းအိပ်ပျော်နေတဲ့အခိုက်အတန့်မှာအိမ်မက်မက်ယူထုံးစံမရှိဘူးအင်းဒီထိုင်နေပြောနေပြောသလိုလိုမပြောသလိုလိုဟိုလိုလိုဒီလိုလိုဖြစ်နေတဲ့အချိန်မျိုးမှာပဲတတိယမဆန္ဒအိတ်အိတ်တဲ့စိတ်တွေမယမရာဖြစ်နေတဲ့အချိန်မှာပါဖြစ်တာတော့အိမ်မက်မက်တယ်နော်အိမ်မက်မက်တယ်ဆိုတာကတော့မယမရာဖြစ်နေလို့ပြောအောင်မှာပဲအဲတချို့အိတ်ခန္ဒီဆိုလို့ရှိရင်ဟိုကောင်းသောညာဉာဏ်ဖြစ်ပါစေလို့မိတ္တဟိုဆုတောင်းတာတော့ပါတော့တိတ်အရေးမကြီးဘူးပေါ့နော်လူရင်ကျင်းမှုရတော့လေပြောချင်းပြောကြမှာပေါ့မြန်မာလူစံတော်အိမ်မက်တာလာမဲ့ပါစေ
English listener lebe, ikhani sirishin, have a nice dream, nye tukri mdo yaula. Imela la mba bazi lu gora, imela la mba bazi lu gora, iyo wa mga bazi lu gora, that the word you do, no? Kariyanku, dumya mida bui bia mya miwara, imela la mba bazi lu gora, jen, amma bai surano ma bia gya zine, ime mba nese, brahma iyo muwaro, ime, ime lara mba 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 lara mba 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 no, ime mba piso le gwa, nini cha chai ik mba gyoro, nesha ina ik gyoro jen, mba shida umboli, kero dike nene cha chai, ဒီဟာအိပ်ပြောတဲ့အချိန်မျိုးမှာအိမ်မက်တဲ့ဆိုတာထုံးစံမရှိဘူးဒါပေမဲ့အိမ်မက်ကလည်းငါချက်တယ်လားဆိုတော့လည်းမဖြစ်ပါဘူးအိမ်မက်ထဲမှာပြူတယ်ကုသွားလည်းပဲအကျိုးပေးတယ်လို့ပြေကတော့မှာပါပါတယ်အကျိုးပေးတယ်ဆိုတာပဋိသန္ဓေအကျိုးတော့မပေးဘူးပုံတိအကျိုးပေးတယ်ကံငယ်အကျိုးတွေနဲ့ပတ်သက်လို့ပြောရင်ပဋိသန္ဓေအကျိုးပုံတိအကျိုးပုံတိဆိုတာမိုးရေချင်းနဲ့တည်ရခြင်းကြားကာလလေးကိုပုံတ
တိစရမရဏကဓမ္မိုင်းတက္ကနာပေါ့ဇာတိကိုမွေးဖွားတဲ့နေရာကိုဇာတိလို့ခေါ်တာလေယန္တကြောင့်မွေးရင်ယာကုဇာတိပေါ့မြန်မာပြည်မှာမွေးရင်မြန်မာပြည်ဇာတိပေါ့တော်တော်လေးလုံးချုပ်ပြောရင်ပေါ့ခုဒီမှာဆိုရင်ဂျပန်ချစ်စုကမှရောက်နေကြတာပဲအများစုကတော့မြန်မာပြည်မှာမွေးရမယ်ထင်ပါတယ်အဲ့တော့ဇာတိကတော့မြန်မာပြည်ပေါ့ပဝတိကပဝတိဆိုလက်ရှိဖြစ်နေတာပြောတာနော်ဒါပါဠိနဲ့ဆက်ဆက်ပြီးပြောတာဘုဟုတ္တရလေးပေါ့တရားပုံမှန်စနေတဲ့တရားလည်းတော့မဟုတ်သေးဘူးပေါ့နော်ပုံမှန်စနေတဲ့တရားလည်းမဟုတ်တော့ပါဘူးလေပုံမှန်လူကြီးလည်းမဟုတ်ဘူးဆိုတော့ပုံမှန်လူကြီးမဟုတ်ဆိုတာဟိုပုံမှန်မဟုတ်ဘူးပြောတာပါနော်မြန်မာပြည်မှာပုံမှန်ဟောနေရပြေးတာမဟုတ်ဘူးလေတခါတည်းလေးလာတော့ဟောတာဆိုတော့ဒါပေမဲ့ဒီကလေးတွေဥစဉ်တရားဝဲစီစဉ်တဲ့ကလေးတွေမင်းကြီးတော့လည်းပဲဥစဉ်တရားတွေမှ YouTube တို့ဘာတို့ကနေပြီးတော့နားထောင်ပါတယ်တချို့တွေမြန်မာပြည်မှာဟောတဲ့တရားတွေဟိုတော်မှသိမကြခင်ရပိုင်လေးမှာဟောတဲ့တရားတော်မှ live တို့ကတွေ့ကြတဲ့တို့ကြောင့်မလို့အဲတရားနေပြီးတော့ပြိမာဟောတဲ့ဟာကိုဒီကနေပြီးတော့ထိုင်ပြီးတော့နားထောင်နေကြတယ်။ဘာညာလဲဆိုတော့တချို့ကလည်းပဲဥစဉ်ဟောတဲ့တရားတွေတော်တော်များများနားပြီးသားပေါ့နာဒီမန္တရဘယ်မှာလဲဦးဇင်တရားရဲ့နာဘူးပြီးလားမလားဟောနာဘူးပြီးတယ်ဆိုတော့ဟောစရာမလိုတော့ဘူးဒါကြောင့်နာဘူးပြီးတဲ့ခါမှာပြောနေစကားစားရရတယ်လို့ပြောနေလိုက်တာပေါ့လေဘယံပရာတွေရှောက်ပြောနေလို့လည်းမယူဆပါနဲ့ဘူးနော်အဲ့တော့အိမ်မက်ထဲမှာမက်တဲ့ဟိုဇာတိနဲ့ပုဝတိသိပြီနော်ခုတရားနာပြတဲ့မဲ့ဇာတိဟာမြန်မာပြည်ပေါ့ပုဝတိဟာဂျပန်ရှိစုကပေါ့ပုဝတိဆိုတာလောလောဆယ်ဖြစ်နေတာကိုပြောတာပေါ့ဟုတ်ကုနာအကျိုးပေးကံကံရဲ့အကျိုးနဲ့ပတ်သက်လို့ပြောမယ်ဆိုရင်တော့ဇာတိလို့ခေါ်တဲ့ပရိသတ်နေအကျိုးပေးတာဟိုအိမ်မက်ထမပြုတဲ့ကုသိုလ်အကုသိုလ်ကတော့ပရိဘဝအတိတ်တစ်ခုဆိုတဲ့ပရိသတ်နေအကျိုးတော့မပေးနိုင်ဘူးဆိုတော့အိမ်မက်ထမလူကြီးပေးလို့မလို့အဲ့ဒီအိမ်မက်ထမလူကြီးပေးလိုက်တဲ့ကုသိုလ်ကောင်းမှုကြောင့်နောက်ဘဝနတ်ပြည်ရောက်သွားတယ်လူကြီးဖြစ်သွားတယ်ဆိုတာမျိုးတော့လုံးဝမရှိဘူးပရိသတ်နေအကျိုးဘဝအတိတ်တစ်ခုလုံးဝပေးနိုင်စွာမရှိအားနေလို့မလို့အကြံပေးချက်ကတော့အားနေလို့ပေါ့နော်အိမ်ကျော်နေပြုတဲ့ကုသိုလ်ဆိုတော့အားနေတယ်ဒါပေမဲ့ပုဝတိကျိုးတော့ပြီးတယ်ပုဝတိကျိုးဆိုတာကတခြားကုသိုလ်တစ်ခုခုညာလူဖြစ်လာပြီးပြီလူဖြစ်လာပြီးပြီဆိုတဲ့အချိန်မှာတော့တေဘောတစ်ခုခုကမက်လာခဲ့တဲ့တော့အိမ်မထမ်းမှပြုလိုက်တဲ့ကုသိုလ်လေးတစ်ခုခုကမွေးဖွားတဲ့အချိန်ကနေတည်တဲ့အချိန်ကြာဂျာကလာလေးတစ်ခုအတွင်းမှာတော့အကြောင်းတိုက်ဆိုင်တဲ့အခါမှာအကျိုးပေးပါတယ်အဲ့တော့အိမ်မက်လာတဲ့ပါစီဆိုတယ်ကောင်းတဲ့ဘက်ကယူလိုက်ရင်တော့လည်းကောင်းတာပေါ့နော်ဘလို့တာယာဆရာကြီးပြည့်စုံဆရာကြီးနဲ့ဟုတ်တော်ဝတ္တနာဖြစ်တယ်မျိုးမဟုတ်ဘဲနဲ့ကုသိုလ်ကောင်းမှုတွေကုသိုလ်ပီတိလေးနဲ့မေတ္တာမျိုးတချို့ပရဟိတဝါဒနာပါတယ်လို့ဆိုရင်အိမ်မထမ်းမှာပဲပရဟိတလူတွေလုပ်နေတာရှိတယ်အိမ်မထမ်းမှာသွေးလူနေမယ်အိမ်မထမ်းမှာလော်ရီလိုက်ပြီးနေမယ်အိမ်မထမ်းမှာစားရပုဇံနေကြတွေပြီးနေမယ်အိမ်မထမ်းမှာစီးရီပြီးနေမယ်အိမ်မထမ်းမှာကျမ်းမာရေးပညာရေးတွေဟောပြောနေမယ်စသည်အဖြစ်ပေါ့နော်တချို့ယန္တနာဆိုလည်းပဲအိမ်မထမ်းမှာတရားဟောနေတာတို့စာချနေတာတို့စသည်အဖြစ်ရှိပါတယ်ရှိတတ်ပါတယ်အဲ့တော့ပဝတ္တိကျိုးလို့ခေါ်တယ်ဝိနည်းချိန်နေသေးတဲ့ချိန်ကြာဈာကလာမှာတော့အကျိုးပေးပါတယ်ဘဝတစ်တစ်ခုလို့ခေါ်တဲ့ပရိသန္တိအကျိုးတော့မပေးပါဘူးအဲ့တော့အိမ်မလာမဲ့ပါစင်းနဲ့ပတ်သက်ပြီးတော့စကားဖြစ်နေပြောပြတာပါနော်အဲ့တော့နည်းနည်းချိုင်ချိုင်အိမ်ပြောနေတဲ့အချိန်အတွင်းလို့ရှိရင်ကုသိုလ်ဖြစ်ရင်ဖြစ်မရှိရင်အကုသိုလ်ဖြစ်အခုမှတစ်ခုတော့ဖြစ်နေတာပဲနော်ဘာသာရေးစိတ်ဝင်စားပြီးဖြစ်စေဘဝစားပြီးဖြစ်စေတရားဝါဒနာပါတိဖြစ်စေဝါဒနာမပါတိဖြစ်စေပေါ့ဆိုတော့လူလမ်းပြီးမှချော်လဲသွားတဲ့လူတယောက်တွေ့တယ်။တယောက်ကကြတော့လဲသွားတဲ့လူတွေ့တာပဲလေတွေ့တဲ့အခါမှာငြင်းတဲ့အဖြစ်ပြတော့ချော်လဲသွားတဲ့အဖြစ်ပြက်ကလေးကိုမြင်လဲရတာပဲ။တယောက်ကအပြင်းတော်လေးသွားပြီးတော့ထူပေးတယ်။ကျင်းကျင်းနဲ့ယူရတယ်ဖွေးဖွေးထားတယ်။ပြုစင်တဲ့က
Pisu de Nalvishin, Pisu Bede, Siaman Kobede, Yibotanari Kobede, Sadia Chempo, Arasulishin, Gudu Yama, Gudu Yama. Gudu Ben, I Lentol Led or a new Pisu de Du, but I say Mazaza, Mazaza, whatever the Hoho Mohoho, Gudu Yanabe, Gudu and a chitin about the Biro, County Lubu, County Sitari, and County Lubu, and I do. ဘုသူတဲ့နေသူကမပြတ်နိုင်ဘူးဆိုပြီးတော့ပါဠိပါဒလေးညနာလွှဲသွားမယ်ရှင်ကုသိုလ်ရှင်မနာအကုသိုလ်ရှင်မနာအကုသိုလ်ရှင်မနာပြောမှာအာရဏာစီရပဲနော်ကုကုကြီးမယ်ဆိုကုကြီးတို့ရပါလေနဲ့ကုကုကြီးမလည်းပဲအစဉ်ပြေးသွားမယ်ဆိုတာသိပါလဲရနဲ့သူတဲ့နေသူကမကုလောက်ကအရေးကြီးတယ်ဆိုပြီးတော့ညနာလွှဲသွားတယ်ဆိုရင်တကယ်လည်းသိဘူးစီမပြတ်နိုင်ဘူးကျော်ကဖြစ်လဲဖြစ်စီရော ကိုယ်ရဲ့ပြရတော့ဒုသာလေးမယ်ဆိုကိုယ်ကလူကုနဲ့အရင်ရင်ကြီးနေလို့ဆိုတော့လည်းတမျိုးပေါ်လေးတမျိုးပေါ်လေးဆိုမယ်လေဒီလိုတခါတည်းမှာအရင်ကြီးအရင်ကြီးဆိုတယ်လည်းပြုစုတဲ့နာကုညီတဲ့နာတော့ကုညီရမှာပါကုညီကျင်စိတ်ကိုရှိရတဲ့အချိန်လေးမပေးတော့လို့ပုံမှန်ဆိုတော့ကဟိုဘယ်ချင်းနေပုံမှန်လဲမူတည်တာပေါ့လေကလူကိုတော်မကထောက်ခံနေနေပြီကိုတယောက်ပဲကြံတော့တယ်ကဟိုပြင်တော့ပြရမယ်တစ္ဆက
တယ်ကုသေသူဓမ္မေသူဆိုတဲ့မြတ်စွာဘုရားစိတ်ထဲမှာဖြစ်ရုံနဲ့လည်းကုသရပါတယ်လို့ဟောထားတယ်လေရှိတကယ်ကိုကုကြည်ခြင်းနဲ့စိတ်နဲ့ပေါ့ဟန်ဆောင်ပန်ဆောင်မဟုတ်ဘဲနဲ့စကားဖြစ်နေပြောရမျိုးမဟုတ်ဘဲနဲ့တကယ်ကိုကုကြည်ခြင်းနဲ့စိတ်ကလေးဖြစ်သွားတယ်မလို့သာလို့သာမကုကြည်လေရတာစိတ်ထဲနေတည်းရပြီးတော့ဟိုလက်တွေ့မကုကြည်လေရပဲလို့ကုကြည်မဲ့ကြီးနဲ့ဆုံးတွေ့တော့ပါစေအများဆုံးယောဂတော်ခင်ပါစေအများဆုံးကျမ်းမှချမ်းသာတော့ပါစေအဆင်ပြေတော့ပါစေလို့ကိုယ်နဲ့နှုတ်နဲ့ကိုကြီးဖို့အချိန်နေမပြီးတဲ့အခါမှာစိတ်ထဲကနေပဲမေတ္တာလေးပို့ပြီးတော့မေတ္တာတက်လေးပို့လို့ပြီးတော့အကူကြီးပေးလိုက်တဲ့ဆိုရင်လည်းကုသိုလ်ရပါလေလက်ကိုယ်လေးလည်းတော့ထွေးပွေပြီးကိုကြီးမှမဟုတ်ဘူးနော်ကိုကြီးကျေစိတ်ကိုလုံးဝမရှိဘူးနဲ့သူနဲ့တူတာမကိုနဲ့မဆိုင်ပါဘူးဒီအမေနဲ့တည်းပဲကောင်းပါလေဆိုရင်တော့ကုသိုလ်ရပါအောင်မလားကုသိုလ်မရအောင်တက်တယ်မရအောင်တက်တယ်မဟုတ်ဘူးနော်အကုသိုလ်လည်းမဖြစ်နိုင်ဘူးလားရုပ်တင်တော့ဟိုမလုံတဲ့နာကိုလုံမအကုသိုလ်မဟုတ်ဘူးနော်လုံတဲ့နာကိုမလုံရင်လည်းအကုသိုလ်ပဲလုံတဲ့နာကိုမလုံဖို့လည်းပဲလုံတဲ့နာကိုမလုံတာဟာလည်းပဲအပြည့်ရှိတာပဲမလုံတဲ့နာကိုလုံတာလည်းပဲအပြည့်ရှိတာပဲအဲ့တော့မလုံတဲ့မလုံထိုက်တာလည်းမလုံဖို့လို့လည်းလုံတဲ့လုံထိုက်တာလည်းလုံဖို့လိုတာပေါ့မန္တစကားပြောတယ်မန္တစကားပြောတယ်ဆိုရင်ညမှာလည်းဒီတိုင်းဒီတိုင်းပဲပေါ့လေပြောတဲ့ပြောတဲ့စကားမပြောဘဲနေလိုက်တဲ့ဆိုရင်ကိုပဲအမှားနေတဲ့အကြောင်းလေးတစ်ခုနဲ့ပတ်သက်လို့အမှားကိုပြောဖို့အချိန်နေပေးပါလျက်နဲ့ပြောဖို့ရှိပါလျက်နဲ့ပြောမစို့ပြောလို့ရပါလျက်နဲ့ရင်ကုန်နှုတ်ပေးပဲအသာလေးနေရတဲ့ဆိုတာကအမှားကိုပြောရတဲ့အတူတူပဲလိမ့်နာညာနဲ့အတူတူပဲလို့ပြောဆိုပြဟောကြားထားတာလည်းရှိပါတယ်အဲ့တော့ဘာပဲလုပ်လို့တန်အောင်လို့ဆိုတာနေ့စဉ်ဘဝမှာစက္ကန့်နဲ့မှလုပ်နေတဲ့အလုပ်ဒီအလုပ်မျိုးစုံခုနထော်တဲ့လူကမနာလိပြေကြတော့ထော်နေတဲ့လူကိုတွေ့တဲ့အလုပ်ဟာလည်းပဲအလုပ်ပဲမျက်စိနဲ့မြင်ရတဲ့အလုပ်လေအဲ့တော့မျက်စိနဲ့တခွရောက်နေတဲ့သူတယောက်ကိုတွေ့တဲ့အလုပ်ဟာလည်းပဲတောင်းလိုက်နဲ့ကိုကြုံတွေ့ရတဲ့အလုပ်ပဲအဲ့ဒီအလုပ်ကိုမြင်တဲ့အလုပ်ကိုလုပ်လိုက်ရတာပေါ့လေတတိယပြောတဲ့မျက်စိနဲ့ကြည့်တဲ့အလုပ်ကိုလုပ်လိုက်ရတာပေါ့မြင်အောင်မြင်တဲ့ဆိုတော့အလုပ်လုပ်သိမထင်ရှားဘူးကြည့်တဲ့အလုပ်ကိုလုပ်လိုက်ရတာပဲဘာမှဖြစ်ပါလိမ့်လို့လှမ်းကြည့်လိုက်ကြည့်တဲ့အလုပ်ကိုလုပ်လိုက်တယ်ကြည့်တဲ့အလုပ်ကိုလုပ်တဲ့အခါမှာကောင်းတဲ့စိတ်ထားလေးနဲ့ကြည့်ရင်ကုသိုလ်ဖြစ်သွားတာပေါ့မကောင်းတဲ့စိတ်ဓာတ်တွေနဲ့ကြည့်ရင်အကုသိုလ်ဖြစ်သွားတာပေါ့အဲ့တော့ဘာပဲလုပ်လို့တောင်းအောင်လို့တောင်းလိုက်တယ်တွေ့ရတဲ့ကိုခဏလေးဖြစ်ဖြစ်ထိမှပြလိုက်တယ်အားပြလိုက်တယ်တောင်းစင်းတော့မနေ့ကပိုင်းနေတော့လိလာတော့ဆိုလေဖောက်ဟုတ်တရားဒီလိုပဲလဲနေလို့အတူလည်းမှုပြတဲ့ကလေးလည်းဝိုင်းပြီးတော့ကုညီကြတယ်ဖုန်းတွေပါလေခေါ်ပြီးရေဝရဏကုပြီးတော့ဟိုဘက်ကရေဘောကလာတယ်ပါလေတည်တူသွားတော့ပေါ့ကိုကြီးရဆိုမလဲအတိုင်းတိုင်းလည်းရှိတယ်ပေါ့နော်ကိုနဲ့ပါလာတဲ့ခေတ်လည်းပဲဟိုကျမ်းမာရေကိုအမြန်ဆုံးကောင်းနေတဲ့စီးလေးတွေပါလာပြီမယ်လို့တခါတည်းရကြတော့လည်းပဲသူ့ဘာသာတူယောဂဖြစ်မဲ့ကိစ္စကိုကိုယ်ပြီးစိတ်မုန်တက်လိုက်ခါမှာတခုဟိုစိတ်မုန်တက်လိုက်ခါမှာတော့မဟုတ်ဘူးသူဖြစ်တဲ့အချိန်နဲ့ဌာနိကျွေးကကြီးနေတိုင်းပေါ့နော်သူကတခုခုဖြစ်တဲ့အချိန်နဲ့ကိုယ်ဆင်းနေတဲ့ဆင်းဆိုတဲ့ခါမှာဒီစိတ်မုန်တက်လိုက်လို့မလို့ဖြစ်ပါတယ်တပြောမှဆိုလို့တိုက်ချင်ပြီမယ်လည်းမတက်လိုက်ရတခါတည်းမှကျတော့တချို့လွတ်ပြန်လွတ်သိလွတ်ထိုက်တယ်လွတ်လဲလွတ်ချင်တယ်ဒါပေမဲ့လွတ်ခွင့်မသာလို့အကြောင်းမျိုးကြောင့်ပေါ့လေလွတ်မှုအခြေအနေမပြီးလို့မလွတ်ရတာလည်းရှိတာပေါ့ဒါပေမဲ့လို့လည်းပဲအနိနာအခြေလူကိုခေါ်ပြီးတယ်လူနာဟိုဤဝရဏတွေကိုဖုံးဆက်ပြီးတော့ဒီအတူတူပါလာတဲ့လဲတော်တဲ့အဖွားနဲ့အတူတူပါလာတဲ့လူကိုတည်းဆက်ခွင့်ပေးလိုက်တယ်စသည်အဖြစ်ပေါ့လေနာအကူညီပေးလိုက်
Minta bayi berjaya ramai. Tapi melu, tapi dengan jimat yang kudu, jatuh ramu. Di dalam itu mesti sahaja lupa di mesuhi. Belum melihat nak kau mesuhi, dan relasi kau si tuan ini apa. Tapi lupa cuci, tapi lupa download sura. Sekarang ni apa? Lupa ada lupa mesuhi, belum lupa lupa. Lupa dia kahinya lima, kudu jatuh siam ini, aku tu mesti siam. Kudu yang esok ni melu kudu, hidup ni mesti ni mesti mama, siam juzah siam ini. Kabel itu download sura, lalu dia itu tu habitually bangsu mesuhi no. Adam wajah ni lalu ye, kena wajah ni lalu ye, ayo kanzar ni lalu ye, kudu kamu dulu lalu ye, lalu lingu kita mau. Ni sini ni, adam wajah ni lalu lalu kore, siwa share lalu pasan share lalu di lalu lalu ni jaya ulah. Lalu ni jaya apa? No, kudu jema malah sura gua, baru tiga lara. Di macam macam dunia, pasang cara dunia berdua bumi aru. Macam macam tu, macam macam tu biar esok ada macam mana nak belok dulu lah. Baru belok daru. Oh pasang jauh. Macam mana lembah, macam tu dah lalu. Biar cara lalu kalau ini tempat apa pasang cara lalu lalu macam mana ni lebih deh. Macam ni dorang lalu lalu macam ni lalu jari. Macam mana lalu mulu deh sekarang apa pasang jauh lalu deh. Cimbi lalu ni tu vale, pasanya aku lalu dah, pasanya aku lalu dia sura kudula aku dula, aku tu, pernah jauh deh ini aku tu lim jono melu lagi dirabo, aku tu cimbi melu dah, seni dirabo, cimbi kalau lalu ni cimbi lalu dia deh, cimbi lalu dia sura lewe aku tu ni. Siwa share lalu, pasan share lalu, aku tu lalu lalu teni jalan. No, aku asu lalu tu ramai malu berteni jalan. Tengah lalu siwa share lalu, pasan share lalu kali ni, kudu sekali ni, kudu siang lalu mesui, kudu lalu be. Aku tu lalu lalu di di ni, pada malu ni jalan. Malu ni taru boling. Atas siya di bodoh, sahur ini tu, jam ini tu, benda ini tu, ni ko manwa ini tu, miba tu, siri muri tu, sahdi apa? Kalau macam mana lelawa rabe, kudu yang lemah bawa, kudu yang lemah bawa untuk teni jama apa. Bimba u, Yesus sabu dalam de, bimba u mubu bimu dalam de, ni ni jemari u jauh habi u dalam de sura, kudu yang resura, tijan apa. Siwa share, betul tu le, bimba tu ni ko manusia itu sendiri itu sahdi apa. Tercang mimi mana bahasa tercang lulu itu aku, pesan share resura no, kudu lu yusa jara apa. Kudu sura nama, niwa bukan ni cima kudu jari, sih miru kita bukan ni cima kudu jari, ni ko maramari jangan ni, jangan agak tu, pasang lamp bukan dia, kayu dalih maro kudu jari luwe, susah jara, lupa ni ma, lupa ni dia kayu dalih maro kudu jari lu matenya, mangga siwa jari lu, pasang jari lu, lupa ni dia kayu dalih maro luwe, ko lupa ni pada ni duri bawa, benda sih dia nari tabir aku ye lupa, jitu kongsi siapa lupa ni, kudu jari nabi. Di mana tu dia dosa mana bawa cuma dengan orang tak jitu lagi kat hari dengan sedih dosa malu jitu ini lalu dia tu bagai jitu nyamshan orang jitu aneh orang sini lewe lalu dia mengerti jangan surat nombor jitu dengan kaya orang belum jaya ulang malu kita lalu orang lasik balam balam dah di mana lalu orang orang sini lewe temen lah nama jadi sini nama we cedek mana. Demi naja demi sahaja mesra, cing ni awam biar awak na. Nama biar macam apa? Kunai yang pun esen. Susah naik maju deh, susah lagi susah dan naik maju deh. Kudu aku tu sura, mungkin tak mungkin no. Lalu cing dan nama biar. Jual ala di zaman ini jual ala betul elu ramah bau no. Dan biasa biasa korang korang hari si bila bawa, kunci anda sangat amius buat no korang. Kalau mana kunci ni jadi kena isi lebih sih esen, kunci itu mana lebih agak ni kunci sangat mana majal esen, sangat mana sangat jangan terlepas jamu lo. Kena itu mana
ယုံမဆင်းမဲ့နဲ့၅နိုင်ဆန်ကန်ဒီလုပ်တယ်ဓမ္မမောက်လည်းပဲ၉နိုင်နဲ့၅နိုင်အတွင်းပြရမယ်အလုပ်ပမာဏမြောင်အနာမယူဝဲနဲ့ဒီစာရုံတော့ခင်တို့ရှော့ပြီးလုပ်တယ်တမထရဲအရင်တည်းတည်းဒီတနေ့တည်းအတွက်တမထရဲအရင်တည်းပြရလုပ်တယ်ဆိုတော့လည်းပဲခိုးရမရဘူးပေါ့တမန်အကျဉ်းချင်းနဲ့ကြည့်မယ်ဆိုရင်တော့ကိုယ်နဲ့၅နိုင်အထိအလုပ်ဆင်ရမယ့်ဥစ္စာကိုကိုယ်နိုင်15မှရောက်တဲ့ဆင်အလုပ်ချိန်15မိနစ်ခိုးပြီးသားဖြစ်သွားတယ်ကိုယ်နိုင်ခွဲမှရောက်တဲ့ဆင်နိုင်ဝက်ခိုးအချိန်ခိုးတာပေါ့နော်ဒုတိုင်းလည်းပြောနေကြပါပဲအချိန်လေးခိုးလောက်မယ်အချိန်လေးခိုးလောက်မယ်ဆိုတာလေဟိုအချိန်လေးခိုးလောက်မယ်ဆိုတော့ဘုရားဒိနာဒါနာနဲ့အသိမဆိုင်တယ်လို့ထင်နေကြတာစကားလုံးသုံးတာကခိုးတယ်လို့ပဲသုံးတာပဲလေအချိန်လေးခိုးလောက်မယ်ဆိုတော့အချိန်ကိုခိုးတာဆိုတော့ဟိုအချိန်လေးခိုးလောက်မယ်ဆိုတော့ကရိယာပုံနေနေပြောတာပေါ့နာမ်ပုံနေနေပြောတဲ့အခါကျတော့အချိန်လေးခိုးလောက်မယ်ဆိုပြီးခိုးလဲလို့ပါဖြစ်သွားတယ်အချင်းတခုဖြစ်သွားတာပေါ့အချင်းကိုခိုးတဲ့တခုပေါ့ဝေကိုခိုးတဲ့အချင်းကိုခိုးတဲ့ဘယ်ကပုံပြပြကြည့်လို့ကို15မိနစ်ချင်းခိုးလိုက်တယ်အဲ့ဒီ15မိနစ်အတွင်းမှာတကယ်အချင်းကိုမခိုးဘဲနဲ့15မိနစ်အပြည့်ဝလုပ်မယ်ဆိုရင်ပြီးသွားမယ်အလုပ်ပမာဏဆိုတော့စီဝိုင်းနဲ့ပတ်သက်တဲ့အလုပ်ကိုလုပ်ရဆိုလို့ရှိရင်15မိနစ်အတွင်းမှာကို15မိနစ်လုပ်လို့လည်းလို့ရှိရင်အလုတ်ပိုင်းရှင်မှာဒါမှမဟုတ်ဒီအလုတ်နဲ့ပတ်သက်ပြီးတော့ပေါ့နော်ဒီအလုတ်ဌာနအနေနဲ့အကျိုးမြန်တသိရမယ်ဆိုရင်ဒါ15မိနစ်ရှင်ခွင့်လိုက်တာပတ်စံတသိခွင့်လိုက်တာနဲ့အတူတူပဲအဲ15မိနစ်ပြမှာလုတ်တဲ့အလုတ်ကြောင့်အကျိုးမြန်10သိရမယ်ဆိုရင်10သိခိုးတာနဲ့အတူတူပဲသိန်းတရာရမယ်ဆိုရင်ပဲသိန်းတရာခိုးတာနဲ့အတူတူပဲငွေကိုတည့်ရည်သွားခိုးမှခိုးရရောက်တာမဟုတ်ဒါအချိန်ဟာအရာအလုံးပဲလေအချိန်ဟာငွေပဲလို့ပြောရတယ်အချိန်ဟာပညာလည်းပဲပြောရတယ်လူရင်းပဲမစတဲ့အချိန်ဟာအရာအလုံးပဲအချိန်ဟာဘဝတစ်ခုလုံးပဲအဲ့တော့ဘောဆိုလည်းအခြေလေးတွေပဲပိုင်ပိုင်ပြီးတော့တတ်မှတ်ထားတာပဲအဲ့တော့အခြေကိုခိုးတာဟာအမြဲတမ်းကိုအပြည့်ကြီးတယ်လို့ပြောရမှာပေါ့ဒါကတော့အတ္တမောညာလို့လည်းပတ်သက်ပြီးတော့ပြောတာပေါ့နော်အဲ့တော့ဒီအခြေအလုံးချင်းပေါ်မှာကိုလိုရမယ့်အလုပ်ပမာဏကဘယ်လောက်ရှိတယ်လဲဆိုတော့ကိုယ့်ကိုယ်ပဲစဉ်းစားရမှာပေါ့အဲ့ဒီလိုမှတော့ဒီဂျပန်နိုင်ငံမှာကတော့ဟိုအလုပ်သမားတွေအကုသို့မဖြစ်စီကြလို့မလို့ဖြတ်တာဖြစ်မှာပေါ့နော်တမ်ပရင်နောက်ကျရင်တမ်ပရင်ဆက်ပြတ်တော့သူတို့အကုသို့မဖြစ်တော့ဘူးလေနောက်ဘက်ဆက်ဆံမလို့တော့တမောရင်ချိန်ခိုးတာကိုယ်နဲ့နဲ့မတည်နိုင်လေးပဲခွန့်နှောက်ထားလိုက်မယ်ဆိုရင်ဆမ်းမယ်ဘွားတွေနေပါအောင်လားမနေတော့လည်းနောက်ဘက်တွေဒီမဆက်စီကြလို့ချင်းချင်းပဲဆက်ခံလိုက်တယ်တမနစ်စာချင်းချင်းဆက်တော့ဒီမတက်တာဘူးလားတက်တာရတော့တိစ္ဆုတ်ကမလည်းချင်းချင်းလေးကိုပဲလုံလာတယ်ဝရိယတွေလည်းဆွေးတွေလည်းပုံပြီးတော့ထက်ထက်တန်တန်လေးဖြစ်သွားတာပေါ့အဲ့တော့တမောညာလို့ဇီဝချပတ်စံချတဲ့လူတွေအခုဒီမှာကြာမှရောက်နေပြီတော့သူဒီပတ်စံမလိုပါဘူးအဲ့တော့ဒါအချိန်လေးနဲ့ဆက်ဆက်ပြီးပြောတာအဲ့တော့ကိုယ့်အလုံးနဲ့ပတ်သက်တဲ့သူတွေအပေါ်မှာမေတ္တာစေတနာထားပြီးတော့သူတစ်ပါးရဲ့အလုံးမှာသူတစ်ပါးရဲ့လက်အောက်မှာသူတို့ရဲ့လုပ်ငန်းခွင်မှာပေါ့ဒီသူတို့ကပိုင်ဆိုင်တဲ့လုပ်ငန်းခွင်မှာကုမ္ပဏီတွေမှာစေဝန်တွေမှာလုပ်တဲ့ဆိုလို့ရှိရင်လည်းအလုပ်ရှင်ပုံမှာလည်းမေတ္တာစေတနာထားရရတယ်ကိုယ့်ရဲ့လုပ်ကြအလုပ်ရှင်မှာလည်းအကျိုးမြတ်ကြီးအများကြီးရပါစေအဓိကကတော့စောင့်သုံးသူကိုယ်လုပ်တဲ့အလုပ်နဲ့တိုင်းရင်းသက်ဆိုင်တဲ့ပုဂ္ဂိုလ်ကြီးရဲ့ပုံမှာအရင်သေးကောင်းကောင်းလေးအသုံးပြုရပါစေဆိုတဲ့မေတ္တာစေတနာလေးနဲ့သူ့ရဲ့လိုအပ်ချက်လေးပြည့်စုံတော့ပါစေဆိုတဲ့မေတ္တာစေတနာလေးနဲ့ကိုယ့်ရဲ့အလုပ်ကိုအရင်သေးကောင်းဆုံးရှောင်လုပ်နေကုသိုလ်ရနေတာပဲတကယ်ပဲပုဂ္ဂိုလ်ဆိုတာပုဂ္ဂိုလ်ကအယုံမတွေ့ချင်ဘူးဆိုလည်းအလုပ်ပေါ်မှာပေါ့ကိုယ့်ရဲ့အလုပ်ပေါ်မှာစေတနာလေးထားပြီးတော့ကိုယ့်ရဲ့အလုပ်ကိုအရင်သေးကောင်းဆုံးဖြစ်အောင်တတ်တည်ရကလေးဖြစ်အောင်အမှားယွင်းမရှိအောင်တိတိကျကျမမှန်ကန်ကန်ဖြစ်အောင်အကောင်းဆုံးဖြစ်အောင်လုပ်နေရဆိုရင်ကုသိုလ်ရနေတာပဲစာသုံးသူတွေပေါ့စာသုံးသူဆိုတာလူပုဂ္ဂိုလ်ဖြစ်သွားတာပေါ့ပုဂ္ဂိုလ်ဝန်ပြုပြီးတော့ဒီပစ္စည်းလေးသုံးပြီးပြီးချမ်းသာကြပါစေအစားအသောက်နဲ့ပတ်သက်တဲ့စိတ္တဘောညာလို့လုပ်တဲ့ဆိုရယ်ပဲဒီပစ္စည်းဒီအစားအသောက်စားတဲ့သူတွေအနာရောဂါကြီးရှင်းကြပါစေကျန်းမာကြပါစေဒီလိုမေတ္တာလေးထားလို့ရှိရင်လည်းကုသိုလ်ပဲပေါ့ဒါပေမဲ့အဲ့လိုလေးမေတ္တာစိတ်ထားလိုက်တဲ့အခိုင်အတန့်ဆိုတာကစကတ်ပိုင်းပဲကြတာလေဆိုတော့လုပ်ဖြစ်ရှင်းနိုင်ရေးဆိုရင်ရှင်းနိုင်ရေးလုံးကြီးဘယ်သူမှဒီလိုနဲ့ပတ်သက်တဲ့သူတွေကျန်းမာချမ်းသာကြပါစေကျန်းမာချမ်းသာကြပါစေနဲ့ရှင်းနိုင်ရေးလုံးစက္ကနဲ့မှာဘယ်သူမှမေတ္တာပို့နေမှာမဟုတ်ဘူးအရင်းငံစိတ်ထားလေးအနေနဲ့ဒီလိုနဲ့ပတ်သက်တဲ့သူတွေအလုံးကျန်းမာချမ်းသာကြပါစေဆိုတဲ့ဟိုမေတ္တာပို့တဲ့အနေနဲ့မျိုးမဟုတ်လေပဲမေတ္တာစိတ်ထားလေးထားမယ်ပူလေးပဲပူအောင်ပေါ့မိနာလေးပူလို့ရှိရင်တော့ကိုယ့်ရဲ့စိတ်ရည်သွေးလေးပုံပြီးတော့မြန်မာသွားတယ်ဒီလုပ်ကိုဆိုတော့ကိုကလက်စစ်ပစ္စည်းကိုနဲ့ပတ်သက်တဲ့အလုပ်ကိုလုပ်နေဆိုလည်းပဲဒီလက်စစ်ပစ္စည်းကိုသုံးပြတဲ့သူတွေလက်စစ်နဲ့ပတ်သက်တဲ့ဘယံအရွယ်လေးဘာမှမဖြစ်ဖက်နဲ့ဒီနည်းပညာကြောင့်ရမယ်ဒီလက်စစ်ပစ္စည်းလေးကြောင့်ရမယ်ကောင်းကျိုးချမ်းသာတွေကိုပြည့်ဝရရပါစေဘေးရဆူကျူတွေလည်းပဲကင်းရှင်းနေမှာကင်းရှင်းပါစေဒီပစ္စည်းတွေလည်းပဲရည်ရှိတရှိခံအောင်သုံးပြနေပါစေဆိုရင်ဒီမေတ္တာစေတနာလေးထားပြီးတော့လုပ်အောင်ပါပေါ့
လူရှင်ကျွမဲ့ရအောင်လည်းပဲမေတ္တာစိတ်ထားမှာပါပဲเนาะပြီးတော့လူရှင်ကိုမေတ္တာပူတာစာသုံးသူတွေပေါ်မှာမေတ္တာပူတာပြီးတော့ကိုယ်နဲ့လှုပ်ဖို့ခိုင်းပဲချင်းချင်းပေါ့ဟိုတချို့လူတွေကတော့ကိုယ့်တယောက်ထဲနဲ့မပြီးဘူးသူနဲ့တစ်ဖက်နဲ့ဤနိုင်ပြီးတော့မှလုပ်ပါတယ်အဲ့လိုမျိုးဆိုရင်လည်းကိုယ့်ရဲ့လှုပ်ဖို့ခိုင်းပဲတွေကိုလည်းမေတ္တာလေးပို့ပြီးတော့ကျမချမ်းသာကြပါစေဆိုတော့အလုပ်တခုကိုယ်ကနှောက်ပြီးနေဆိုရင်ကိုယ့်လက်ထဲကလွတ်သွားမှာနောက်တစ်ရက်လုပ်ရမယ့်လူကနောက်ကြသွားမယ်အစမပြေဖြစ်သွားမယ်ကုလုဒရကတသက်ရဲ့မရှိဆိုလို့ပဲနောက်လူကမနေတတ်လို့ပြန်ပြုပြန်ပြန်မယ်ဆိုသူတို့လည်းအချိန်ကြီးကုန်တယ်အဲ့တော့ကုလက်ထဲရောက်လာတဲ့ကုလုကမယ်အလုပ်ကိုတာဝန်ကြည့်အောင်ပေါ့ကုရဲ့တာဝန်အကြည့်ပြုဆုံးဖြစ်အောင်အရင်စီကောင်းဆုံးဖြစ်အောင်လုပ်လိုက်တယ်ဆိုရင်ဒါကုရဲ့လုပ်ဖို့ခံမဲ့ဒီပုံမှာလည်းမေတ္တာစေတနာထားတာပဲမနေတတ်တဲ့ကြည့်လို့ပါစေဆိုတဲ့စိတ်ထားမျိုးမထားဘူးပေါ့သူကြတဲ့လူထားတာမျိုးတွေမရှိဘူးလားရှိတယ်နော်မနေ့တည်းလူကြည့်တယ်လေမှအမိုက်နေပါလေဆိုတော့မှကိုယ့်ကိုသိမယ်ဆိုသိလို့ရပါလေနဲ့မနေ့တည်းလူကြည့်ရှင်းလေမှနေပါစေဆိုပြီးတော့ဒီတိုင်းပြစ်ထားခဲ့တယ်ကုသအကုသဆိုတော့အဲ့ဒါပဲတော့အမိုက်ဟိုတောင်းဟင်းလိုက်ရင်အမိုက်ကိုဒီတိုင်းပဲပြစ်ထားရဲဆိုလေဟိုကုသအကုသဆိုတော့ခေါင်းနဲ့ပေါ်လုံးတန်းပြောလိုက်တာပေါ့အမိုက်ကိုထားရင်နေရထားရမယ်ပြစ်ရှင်နေနေပြစ်ခမယ်ဟိုမနေ့တည်းလူမကြည့်တတ်တဲ့လူသိမစီဆိုရင်အဲ့ဒါကအကုသပဲကိုယ်မိုင်လေးကိုပါလာကိုတင်သွားမယ်ကိုယ်မိုင်တင်ရတယ်မကောင်သူများမိုင်လေးရှုပ်နေသွားရင်လည်းလမ်းလမ်းလာမှာမြင်နေဆိုရင်လည်းပဲကိုကအချိန်တိပေးနေဆိုရင်ပေါ့နော်တခါတည်းတင်သွားမယ်ဆိုရင်အဲ့ဒါကိုလည်းကုသပဲအဲ့တော့ကိုစားထားတဲ့အစားအသောက်ရဲ့မိုင်ခွန်လေးတစ်ခုပဲထားရင်နေနေရထားပြည့်ရှင်းတဲ့နေရပြည့်နေဆိုရင်အဲ့ဒါကိုအကုသပဲအမိုင်ပုံရှိတဲ့နေရလေးကိုသိချသွားပြီးတော့ပြည့်တယ်အမိုင်ပုံအနည်းငယ်မှမရှိဘူးဆိုလည်းပဲကိုခန္ဓာကိုယ်ကိုယ်မှာပါတဲ့အိတ်တခုနဲ့ထဲထားမယ်အင်္ဂလိတွေထဲထားမယ်အဆင်ပြေလို့ပေါ့နော်ပစ္စည်းမျိုးစားပေါ်မှာမူတည်တာပေါ့အဲ့တော့ကိုယ်ဘာသာကိုသိသိထားလိုက်မယ်အဲ့ဒါဆိုရင်အဲ့ဒါကကုသိုလ်ပဲအမှန်ကုန်ရှိတဲ့နေရာတော့လည်းဆိုတာကုသိုလ်ဖြစ်ပုံနဲ့သိသိချောက်ချောက်အများကြီးပဲနော်ကုသိုလ်ဆိုတာတကယ်တော့စိတ်မှဖြစ်နေတဲ့အရည်သွေးကိုကုသိုလ်လို့ခေါ်တာပဲအဒီအမှန်ကလေးကိုအဆင်ပြေလို့နေရာမှာပြစ်ထားလိုက်မယ်လို့သဘောမထားဘဲနဲ့အမှန်ကုန်ရှိတဲ့နေရာတော့တယ်ဆိုတာကိုကဒီအမိုက်ဘုံလေးကိုသူ့နေရာဒီအမိုက်ကိုသူ့နေရာနဲ့ဒီအမိုက်ဘုံရှင်းနေမှာပဲထားရှင်းနေထားမယ်ဆိုတော့သိတယ်အသိဉာဏ်လေးကလည်းပညာပဲသူ့နေရာနဲ့သူပဲထားရှင်းနေဆိုတာလည်းလက်သနာတရားပဲအမိုက်ဘုံရှင်းနေအောင်သွားတယ်ဆိုတာကဝိရိယပဲအမိုက်ဘုံရှင်းနေအောင်ကိုဟိုတုံတဲ့နေရာမှာမပြည့်စုံတဲ့အမိုက်ဘုံရှင်းနေအောင်သွားပြည့်ဖြစ်တယ်ဆိုတာကတတိပဲနောက်ပြီးတော့လည်းပဲအမိုက်ဘုံရှင်းတဲ့နေရာကိုသိချင်စူးစမ်းပြီးတော့မှတ်သားထားတာပြပြန်တော့လည်းပဲအမိုက်ပုံရဲ့အပေါက်တွေတည်ဆန်တက်အောင်ပြစ်တာပြီးတော့လည်းပဲဟိုဖမ်မလဲဆိုဖမ်မလဲပလတ်စတစ်ဆိုပလတ်စတစ်ဆိုင်ရာချင်းမှန်မှန်ကန်ကန်ပြစ်နိုင်တာအဲ့ဒါကြတော့လည်းတမာတိပေါ့အဲ့တော့သဒ္ဓါဝရိယတတိသမာတိပညာဆိုတာကုသိုလ်တတ္တိသူတော်ကောင်းတတ္တိအားလုံးရဲ့အနှစ်ချုပ်ပဲအဲ့တော့အမိုက်ကိုအမိုက်ပုံမှာပြစ်တဲ့ကိစ္စရမှာသဒ္ဓါရဲ့ဝရိယရဲ့တတိရဲ့သမာတိရဲ့ပညာရဲ့ဆိုတဲ့တတ္တိအားပါနေတယ်အဲ့ဒါကိုပဲကုသိုလ်လို့ခေါ်တာသဒ္ဓါဝရိယတတိသမာတိပညာဆိုတာတမလင်ခွေခါဆန်ပစ္စည်းမင်းပြီးတော့ဝင်နေထွက်နေဖောင်းနေပိန်နေထိုင်နေတိရဲ့မှတ်တဲ့အချိန်ကျမှသဒ္ဓါဝရိယတတိသမာတိပညာကြီးဖြစ်တယ်မထင်နဲ့တော့ကို့အမိုက်ကလေးကိုအမိုက်ဝန်ရှိတဲ့နေရာစနစ်တကျသွားဆွန့်ပစ်တဲ့ကိစ္စရမှာကိုကသဒ္ဓါဝရိယတတိသမာတိပညာကြီးဆိုတာမပါဘူးလားပါတယ်အမိုက်ကိုအမိုက်ပစ်တဲ့နေရာမှာပဲပြရမယ်ဆိုတာသိတဲ့အသိဉာဏ်ကိုကပညာပဲလေအဲ့ဒီအသိမရှိဆိုတာကပညာမရှိတာပေါ့တိပင်မယ်လို့လည်းပဲဒီလိုနေထားမျိုးနဲ့ဒီလိုပုံစံမျိုးနဲ့မပြစ်သင့်ဘူးဆိုတာကိုအမှတ်မရတာကြတော့လည်းပဲတတိမရှိတာပေါ့တမန်ပါပြပါဆိုလို့ရှိရင်ဦးဇနောမြေရောင်ကုန်မြို့တွေမှာသွားဝိကိလံမှာသွားကာအကောင်စာကြီးတွေနဲ့လက်ခရစ်စာတို့လက်ဆတ်တို့ကာအကောင်စာကြီးတွေစီးနေကြတဲ့ဒီကားဝါနေပလတ်စတစ်ခွန်နေမုံခွန်နေမုံတို့ဒီလှမ်းလှမ်းနဲ့ပြစ်ချတာတွေခဏခဏတွေ့တော်တော်ကိုအံ့ဩတယ်ပေါ့နော်သူတို့ဘယ်လိုစိတ်မျိုးနဲ့ပြေးကြလဲဒီအမိုက်ကိုဒီလိုလူသားလားလားလူကလမ်းမကြီးပေါ်မှာကားဝေါ်နေဒီလိုမပြစ်သင့်ဘူးဆိုတာလည်းတော့မသိဘူးလားအဲ့လောက်တောင်ပဲအသိဉာဏ်မရှိဘူးလားလို့တော့ဆက်မတွေ့တော့တို့ညာနေကိုယ်ဉာဏ်ချိလျာဘောဉာဏ်ထိုင်းနေဦးမယ်နော်သူများကိုကိတ်ရတဲ့ဘောနဲ့ပြောတာမဟုတ်ဒီအံ့ဩတာပေါ်တော့ဒီဘက်ကိုဘာလို့များဒီကားဝေါ်နေပြစ်ထလဲရတာလဲဆိုတာကိုစဉ်းစားလို့ကိုမရဘူးပေါ်နေဒါပဲလို့လို့တန်းအောင်လို့ကိုယ်ကလည်းကိုယ်ကချိန်ပြီးစဉ်းစားကြနော်တရားတွေကအမြင်နဲ့လည်းနားနေရခုမဆနားရတယ်လည်းမဟုတ်ဘူးဆိုတော့ဟိုနာပိသားတင်ဟာသဘောတွေကိုပဲပြန်နှွေးတဲ့သဘောပြောတာပါပဲအဲ့တော့ပြောချင်တာကတော့ဘာသာရေးစိတ်ဝင်စားသည့်ဖြစ်စေမဝင်စားသည့်ဖြစ်စေဘုရားဘာသာဟုတ်သည့်ဖြစ်စေမဟုတ်သည့်ဖြစ်စေဘယ်လုပ်ကိုပဲလုပ်လို့ကောင်းတဲ့စိတ်ထားလေးနဲ့ကောင်းကောင်းလေးလုပ်ရင်ကုသိုလ်ရတာပဲမကောင်းတဲ့စိတ်ထားနဲ့မကောင်းတဲ့အောင်လုပ်ရင်အကုသိုလ်ဖြစ်တာပဲကုသိုလ်လို့ကုသိုလ်ရင်ဒါဥစဉ်တရားဟောတယ်တရားနာပိသားတရားနာတယ်တရားဟောတယ်လို့တရားနာတယ်လို့တရားဝင်ချင်းများဘုဒ္ဓဝေယဝဆဆောင်ရကြတဲ့အလုံးတရားဝင်ချင်းများဘုဒ္ဓလူရတန်းကြတဲ့အလုံးဒါရီကကုသိုလ်လုပ်ပဲလို့အများအသမှတ်ထားကြတယ်
တနေ့ဒီစီးပွားရှာနေတဲ့အချိန်လေးကုန်လို့ရတယ်ဒီလိုတစ်ခါပြန်လေးပဲကုသိုလ်လုပ်ကြရတာဆိုပြီးတော့လုံချာပြောချာပြောလို့ပဲရှိရတယ်လေတခါတည်းကမဲ့ဒီလိုကုသိုလ်မှုလေးလုပ်ရတာဆိုပြီးတော့ပြောချာအဲ့တော့ဒီလိုမျိုးတစ်ခါတည်းလုံးဒါအများကုသိုလ်လို့လို့တတ်မှတ်ထားတဲ့အလုပ်ဖြစ်နေလို့ပေါ့အမှန်ကတော့စက္ကန့်နေမဲ့လုပ်တဲ့အလုပ်တိုင်းလုပ်တိုင်းကကုသိုလ်စိတ်နဲ့လုပ်ရင်ကုသိုလ်လုပ်ပဲအကုသိုလ်စိတ်နဲ့လုပ်ရင်အကုသိုလ်လုပ်ပဲခုနစီးပွားရှာပတ်စံချတာဘာလုပ်လဲဆိုတော့အကုသိုလ်လုပ်လို့ပြောလိုက်ကြတာပဲเนาะအဲ့တော့ကိုယ့်ရဲ့အလုပ်ကိုရည်သွေးကောင်းဆုံးဖြစ်အောင်လုပ်နေကိုယ့်ရဲ့စီးပွားရှာပတ်စံချတဲ့အလုပ်ဒီမဲ့လေကုသိုလ်ကုသိုလ်လုပ်ပဲမေတ္တာစိတ်ဓာတ်ရင်းနဲ့ရည်သွေးကောင်းဆုံးဖြစ်အောင်လုပ်ရင်ကုသိုလ်လုပ်မေတ္တာမပါဘဲနဲ့ပြီးပြီးရောဖြစ်သလိုဖြစ်ကြတဲ့ဆန်ပြီးစလို့လုပ်နေဆိုရင်တော့အကုသိုလ်လို့ပြောရမှာပေါ့ဆိုတော့အလွယ်ဆုံးလေးဥပမာပြောရမယ်ဆိုရင်ခင်းကြီးကြီးရောင်းလိုက်လို့ဆိုကြပါစို့ညီမကြီးအနေနဲ့ပဲပြောနိုင်မှာပေါ့နော်အဲ့တော့ခင်းကြီးကြီးတပိတ္တာဘယ်လောက်လဲဘယ်တော့မှားတယ်လို့ပြောလို့ချိန်ပေးလိုက်တယ်ခင်းကြီးကြီးတပိတ္တာဆိုပြီးတော့ရောင်းလိုက်တယ်အိမ်မရောက်ချိန်ကြီးတော့တပိတ္တာမပြေးပဲနဲ့နှလုံးယော့နေရစေအဲ့ဒီခင်းကြီးကြီးရောင်းတယ်လို့ကုသိုလ်ရမလားအကုသိုလ်ရမလားအကုသိုလ်ရမှာဘာဖြစ်လို့လဲအလေးခိုးလို့ပေါ့နော်အလေးမပြေးလို့ဆိုသိမပေါ်ဘူးနော်အလေးခိုးလို့အလေးခိုးအရင်ကမလေးပြောကြရမလားဆေးကြဆိုရအလေးခိုးမှမာခိုးမှနဲ့ဆိုရင်အဲ့တော့အလေးခိုးတယ်ဆိုလို့ပဲအကုသိုလ်ဖြစ်ဘူးလားဖြစ်သွားတယ်နောက်ပြရတဲ့ခရင်ကြီးရောင်းတဲ့တပိတ္တာပဲချိန်ပေးတဲ့အင်းမရောချိန်ကြည့်တော့တလုံးမကုန်မရောက်ဘူးတိတိကျကျပြင်းပြဝဝလေးဖြစ်နေတယ်အဲ့ဒါဆိုရင်အဲ့ဒီခရင်ကြီးရောင်းတဲ့လူကုသိုလ်ရမလားအကုသိုလ်ရမလားကုသိုလ်ရမယ်ခရင်ကြီးရောင်းတဲ့အလုပ်ဒီအလုပ်ကတော့ဒီအလုပ်ပဲနော်အလေးခိုးခြင်းနဲ့စိတ်ထားလေးနဲ့အလေးခိုးပြီးလုပ်လိုက်တဲ့အခါကျတော့အကုသိုလ်အလုပ်ဖြစ်သွားတယ်အလေးမခိုးခြင်းနဲ့စိတ်ထားမမှန်ကန်ကန်ဖြတ်ဖြတ်မမှန်လွတ်ခြင်းနဲ့စိတ်ထားလေးနဲ့အလေးလုံးဝမခိုးခြင်းနဲ့အလေးတင်ပြေဝအောင်မမှန်ကန်ကန်ဖြတ်ဖြတ်မမှန်လွတ်တဲ့အကြောင်းမလို့ကုသိုလ်ရသွားတယ်စိတ်ထားနဲ့အလုပ်ကိုယ့်ရဲ့စိတ်နဲ့စိတ်ထားနဲ့ကိုယ့်ရဲ့အလုပ်ပုံစံပေါ်မှာမူတည်ပြီးတော့ကုသိုလ်နဲ့အကုသိုလ်ကွဲပြားသွားတာဒီအလုပ်ပဲဟိုအလေးခိုးတဲ့သူတော့ခင်းကြီးကြီးရောင်းတဲ့အလုပ်ဒီပဲနဲ့အကုသိုလ်အလုပ်တင်ချာကြီးဟိုသူများကြီးမတခိုးမှအဲ့မှာနှစ်မှာဆယ်မှာဆိုမှအကုသိုလ်မဟုတ်ဘူးနော်ကိုယ့်ရဲ့ပုံမှန်ကိုယ်စီဝိုင်းရတဲ့ကိုယ်ပတ်စံရဖို့အတွက်ခင်းကြီးကြီးရောင်းနေတဲ့အလုပ်ဒီပဲနဲ့အလေးခိုးပြီးတော့လုပ်နေတယ်ဆိုရင်အကုသိုလ်အလုပ်ပဲအလေးခိုးခြင်းနဲ့စိတ်ထားလေးလည်းရှိတယ်အလေးခိုးတဲ့ပုံစံနဲ့လည်းလုပ်တယ်ပေါ့တရားအကုသိုလ်စိတ်ထားနဲ့အကုသိုလ်ပုံစံဝင်အောင်လုပ်ရင်အကုသိုလ်အလုပ်လို့ပြောတာအလေးခိုးခြင်းနဲ့စိတ်ထားမရှိမတော်မတည့်ရတဲ့ပတ်စံကိုလုံးဝကိုလိုချင်စိတ်မရှိစိတ်ထားမှကတစ္ဆကလေးမှကိုမလိုချင်တာအယုဂံအရင်ကနေကိုလုံးဝကိုမလိုချင်တာမလိုချင်တဲ့ညဟောသူများအာပိအောင်လို့ဒီချင်တော့ဒီဆိုင်ကတော့အလေးကြီးမှန်နေဆိုပြီးတော့အာပိချင်အာပိခံရလို့မလို့အလေးမခိုးတာမဟုတ်ပဲနဲ့ကိုယ်စိတ်ကကိုကမတော်မတည့်လိုချင်တဲ့စိတ်ရှိကိုမရှိလို့မရှိတဲ့ညအလေးလုံးဝမခိုးဘူးလေဒီတိတိကျကျမမှန်ကန်ကန်လေးနဲ့ရောင်းလိုက်တယ်ကျောင်းတော်လည်းပြပြဝါရောင်းနေဆိုတော့စိတ်ထားကလည်းပဲမယုံမသားစိတ်ထားမရှိဘူးလုပ်တဲ့အလုပ်ကလည်းပဲမယုံမသားအလုပ်မယုံမသားပုံစံလုံးဝမပါတဲ့အတွက်ကြောင့်မလို့ကုသိုလ်မရဘူးလားကျားတယ်အဲ့ဒီခန်းကြီးကြောင့်လည်းကုသိုလ်ကုသိုလ်ယုံလို့မယုံလို့ဟုတ်ဟုတ်မဟုတ်ဟုတ်ဘုရားမှာလားဟုတ်ဟုတ်မဟုတ်နောင်ဘွားတွေရှိဘွားတွေယုံပြန်အဲ့ဒီခန်းကြီးကြောင့်လည်းကုသိုလ်ရကိုရတာပဲကုသိုလ်မလို့ရင်လည်းရမှာပဲနော်လောကကြီးမှာကုသိုလ်လိုအကုသိုလ်လိုပဲဖြစ်ဖြစ်တခြားအရာတွေလည်းဖြစ်ဖြစ်တရားမစလို့ရမရတာမဟုတ်ဘူးလို့ရမနေရတယ်အများကြီးမရှိဘူးလားရှိတာပဲပြည့်ွက်တဲ့မိုးဒီနေ့မိုးမေးပါစီခြင်းမှုဆိုပြီးတော့မိုးကမရတတ်ဘူးလားရွာတာပဲလည်းမလို့ရမနေလည်းရတာပဲလေအဲ့တော့အဲ့ဒီခင်းကြီးကြီးအလေးကြီးမှမှကပြင်းပြဝဝနေနေရောင်းနေသူကိုယ်ပစံနှမျိုးတွန်းတော့အာကြီးလို့နှမျိုးလုံးအာကြီးရတဲ့ကြောင့်လို့တသက်လုံးဘာဌာနမှာကိုခင်းကြီးကြီးရောင်းရတဲ့ပစံနဲ့ဘာဌာနကောင်းမှုမှမပြုတ်ဘူးရင်နေပါခင်းကြီးကြီးရောင်းတဲ့အလုပ်ကိုမမကန်ကန်ဖြတ်ဖြတ်မမကလေးလောက်တာတသက်နဲ့ကိုပဲနတ်ပြည်တက်လို့ရပါလေလူပြည်နတ်ပြည်ကောင်းလာသူကဒီပေးချပေါင်းရောက်ပါလေလူပြည်ချင်းတဲ့ကုသိုလ်လို့ဆိုတာကကိုစီရောင်းလို့ရတဲ့ပတ်စံနဲ့လူမတမ်းမှပြိမကမ်းမှပရဟိတတွေသာသနာပြုတွေဒါတွေလူမကုသိုလ်ရတဲ့ထင်နေကြတာနော်ကိုရဲ့ဇင်းရောင်းတဲ့အလုပ်ကိုမမကန်ကန်ဖြတ်ဖြတ်မမလုပ်နေတဲ့ဆိုရင်ကိုပဲတသက်လုံးမလူမတမ်းမပေးကမ်းမှုရင်နေပါဘုန်းကြီးကြောင့်မသွားမှုရင်နေပါဘာဝီရဝိဇ္ဇာမှမလုပ်မှုရင်နေပါကိုယ်ခင်းကြီးကြီးရောင်းတဲ့လုပ်လေးကိုမမကန်ကန်လုပ်နေတဲ့ဆင်ကိုအဲ့ဒီလုပ်လေးတသက်နဲ့ကိုပဲကုသိုလ်တွေရပြီးတော့နတ်ပြည်သွားလို့ရပါလေအလေးခိုးတယ်ဆိုရင်လည်းပဲတခြားသူများကြီးအထက်ပစ္စည်းလိုက်ပြီးတော့အလေးမတုပ်ဖူးရင်နေပါသူတို့ဘာသာပြန်မာရာတွေဘာညာတွေစသည်ဖြင့်အများကအကုသိုလ်ပြောတဲ့အလုပ်တွေမလုပ်ဖူးရင်နေပါစေအလေးခိုးတာတစ်ခုနဲ့ကိုပဲဘယ်သွားလို့ရတော့ဝင်လေးဝင်သွားလို့ရတယ်ဗီဇာလုံးဝမလိုဘူးအလိုလေးကဗီဇာရပြီသားနော်တခါတော့ကတခါလေးရောက်ဆန်ရောက်နေလို့လို့တယ်ဆန်ရောက်နေတဲ့မှာဆန်အကောင်းထဲမှာဇပလုံးနေဇပခွန်နေ
पौधे योटे बिरो याऊने सांगाऊं ने मासा बलुं सब खोने योटे बिरो याऊने डो लीजी बुम्या दो रेडो जाऊं जुम्या बुयारे पसंब बुयारे टाने लुए युसारा पो ऐ इधर का इंटी दोने का जरो ये टाने के तंसा बलुं तंसा बखोने को लन्फने आया बाया जुम्बिरो कामुआनी ट पूरा उन्हें जंगले जी जे खंसायारे प्याने फिर जा शादी रोज़ नाजे ने जंगले वे बीच खंसायारे चलाऊं पूरा नारा मजू माने रोला सरो जाऊं के क्यों सेनोगा सां याऊं के क्यों सेनोगा सां गाऊं ने माँ सब लोग सब खोने को लने फिर जू जू बिरो योटे करे रोज़ जाऊं के क्यों सेनोगा मुया टाइमे मिये ये काम देता सब लोग तां सब खोने को लने फिर जू बिरो गाऊं वाणी जेब से छाने गारे पिंगाई तो आप से यही लगाई हाँ सायम ये लगाई हाँ और बाबा वाले महोबाऊ तो चार बाबा रावे माले महोबाऊ यही के दमा लगाई माँ बाबा रामाले शिमने वाऊ तो फिर मेरे ले बे सायम ने लोग सिवा शाम पर संचार ने लोगों मम्मा मगा में फिर मम्मा बियों में दाल लोग के लिए जाऊँ आगे तो फिर बिरो तेरे का माँ बेले वो जवाब वाले ले वो लोग तू डिनर ले वो लोग नजर डामू को ना चंगो बिरो जोरा तेरे बे गोने का डिनर बोल जाओ बिरो तू जाऊँ का बीच ना मुझे रे में सूजो को खाना यारे सिवा शारे लो हाँ सिवा या सिवा ये बनाई ने बाबा मसाई मिलो बच्चे ने नो सिवा ये लो बस अंशारे लो बोले वे मजो मच्छाओं ने सिखाने मजो मच्छाओं लो ये अगुदो से दे तीन ये बेले बो तीन चावा जाओ दे अरे आयु में जाओ दे सुन बोनो अरे दमोन्यो लोगों मजो मच्छाओं लो दे लोग बिली बो तड़िया भी लो तीन वाले से तीन मैं यूँ बोलता हूँ ना टपकाले उठाने कुछ वाले बोलते हैं टपकाले उठाने जब कुना घेरी यानो ये लोग अली रोक खोड़े अली खूब यानो यार पसानी ने लोग डाली रोक वादा ना पारे हुआ लोग खाने ठेला दिया लोग खाने ठेला ही नहीं सुना लोग कुछ रो यार दिगानी कुछ लोग रे कुछ वाले दिया भी दिए नोले बे बेले वो टाइम रो यार क्षमा यहाँ वहाँ पो अरो अली खूब भी रो यार पसानी ने लोग रे सुनो वो दिगानी माले अरे लोग रे कुछ वो दिया भी दिए सुनो लुबी ना भी कहाँ तू गिरी जाने ने लुप्त ने बैठा बोली तेरे लुप्त ने से तू गिरी जाओ तो आ बैठा भी मेरे अली खो गए ने जाऊँ लो तो आ खो रहे लोग लो मावे सिवाय ऐसे मिले ठाना गाँव में भी रह जाना छाना मावे पर लुनी ने बैठ लू लू ने तू मत में अपने लिया वाचा रह जो यहाँ मावे ऐ क्या जो भी ने पवा मापो तेरे में लो खो लो यारे पसने लू गए ने जाऊँ खो मावे जो भी ने हम सही यारे ठाना मारे ने आया मावे सिवाय ऐसे मिले मो ता उपमा भी हो रहा हो ना खो मावे ऐसे मिले तालू यारे पसने लू गए लू अले ता मावे सिवाय ऐसे मिले ता दिशे जो ने न्याय में बरो मनली मन सीनोआ तो हम आइडिया दादा लाइन से लोग ने जी जी छाना रे मनली भी वे मैंने फो ये छाना रे तू बो ऐसा जी तो रोशन बंगाल टीवी का सरफ़ाई उले को हुए रे सरफ़ाई ये रियाई ले ना रो सरफ़ाई ये ले बच्ची लो आगे तो लोग डिम्बल बाने लो ब्योरो दादा लाइन से लोग ऐलो बोलो मान सोनो लाइन है सुबह वो प्यान आ लाइटे अभी तो शुरू साइन फोन ने कुछ ही जब साइन ने शुरू साइन फोन को गाँव से हम शिया को मोहे द्वारा में लोग माँ को मोहे द्वारा नो ऐसा ने वे उनके मछुआ बाउ से बोला दादा लाइन से बियान शिव बियान यूर जरा जी जी ने छाना ला बियान यो के आगे तो यहाँ बार लेने से बोला दादा लाइन से लोग ने लोग मस्त बिरो तो छां लोग यहाँ जो जी लोग ने लोग जाने लोग माँ मुझे तो बियान आवे पर काम ने लोग लोग ब्रह्मा से में जीव मगाम ने लोग लोग माँ दादा लाइन से तू मैं देता ने लोग उन्हें सिवाय शाम आवे काम जो दे रहे ता भाषाओं ले सुरु जी छाना रखा रहा ठाना जाओ छाना रहा वे तब लोग ने ससंदे तलु यारे पसंद है लुमा जी बैंबो उनो सो बरो लुमा तुम्हें जीवन है सुरुचिं आधे माँ बने बोए माँ बने बोए ने सुबिरो और अम्मा ने सुरुचिं ठीक है माँ साइन दो बारुवा लोगों आपको मन से डरे विचे अकाउंटी आगे तले को आधे माँ टूट गया माँ रहे दो जाओ तू बो माया मुले चे अकाउंटी आता है मैं को आती जाओ और अम्मा रहे दो जाओ गुड़ ने रहा अकाउंटी आता तो अकाउंट नहीं आता है ना बरो धमो चाहने धमो ठोक दिया और आजू मालाई ना चे अकाउंट दिया जू तक है ना ने डूडू में को तक है ना वो ना को कुराई ना मत तब उधर में चे अकाउंट दिया पौधा भी वालू प्यार ने तो बोचे डूडू में अरो तेरे तब देखा ने अलग दिन है सो वाला लोग यू तो चुन यार मजे शीरे यहाँ ना शेप यू लोग इबीरे से वाला लोग यू लड़ी सो तो जाने से बिरोड़ ठहरे अलग में चुन है मावे तो जो हमारे ने तो यार वो ने सो बिरोड़ चुन जा रहा पो तो लोग जाम बिरोड़ वो बन गांव दो लोग वो बन गांव चुआ ना चुआ जाती रे ली दो लोग वो बन गांव दो लोग नौ बन गांव ने सो बिरोड़ ली अरे वो धारी फो नौ मेरा रे फो बिरोड़ पो अलग में चुन रे सो
ရှင်မြူတဲ့အလူကတော့ကောင်းကောင်းကောင်းဝင်နေလှုပ်လို့ရတဲ့ပတ်စံနဲ့လှုပ်ခဲ့တာပါပဲဒါပေမဲ့အလူမှကျွေးတဲ့အကျွေးမွေးတွေကြတော့သူတို့ဘာသာကိုတက်ပြီးတော့မှကျွေးတာဖြစ်တဲ့အတွက်ကြောင့်မလို့အမှုသူဖြစ်သွားတယ်အဲ့ဒါဆိုရင်ယူဝိရဘောကြတော့လေတန်တဲ့လှုပ်လို့မှပဲအကျိုးပေးတယ်ပေါ့အဲ့လိုအကျိုးပေးလို့ရှိတာပေါ့နော်အဲ့ခုနအလေးခိုးတဲ့ခင်းကြီးညောင်းတဲ့လူကအလေးခိုးဒီပုံမှန်တော့သူခင်းကြီးညောင်းတဲ့လူကလေးကိုပဲတတိယပြီးတော့ပေးသွားတယ်ဆိုရင်ပေးကြပါဦးအမေလေးမောင်ရောက်ပါပြီခင်းကြီးဒီမမကန်ကန်ဖြစ်မှမရောက်တဲ့လူကငါဒါစိတ်ထားတတ်ဖို့လိုတာပေါ့နော်ခင်းကြီးညောင်းတဲ့လူကမမကန်ကန်ဒါကြောင့်မလို့စိတ်ထားအရင်ရည်ကြီးတာကိုခင်းကြီးညောင်းတဲ့လူကမမကန်ကန်ဖြစ်မှမမလုပ်နေတာဟာကုသိုလ်အလုပ်လို့လုံးဝမထင်တဲ့ခါကျတော့သင်္ခန်းကြီးကြတော့မှအော်ငါစင်ရောက်နေတယ်ပဲအချိန်ကုန်ခဲ့တယ်ဘာဒနာမှလည်းမပြုလိုက်ရပါလားတရားလည်းမနာလိုက်ရပါလားတရားစခန်းလည်းမဝင်လိုက်ရပါနဲ့ဆိုပြီးတော့နောင်တလေးရတဲ့စိတ်နဲ့သေသွားတော့လည်းပဲအကောင်အထည်ကြီးရောက်ချင်မှရောက်မှာပေါ့။ဘာလို့လဲဆိုတော့ तू ကနောင်တစိတ်နောင်တရတယ်ဆိုတာလည်းအကုသိုလ်ပဲနီအကုသိုလ်စိတ်နဲ့သေတယ်ဆိုတော့လည်းပဲအပေပုံတစ်ခုခုရောက်မှာပဲပေါ့။ဒါအဲ့လိုမဟုတ်ဘဲနဲ့ငါခင်းကြီးမြောင်းနေလို့တသက်လုံးမမှန်ကန်ကန်ဖြစ်ဖြစ်မှမှလုခဲ့တယ်ဆိုပြီးတော့ကိုယ်စိတ်ကလေးကိုကြီးကြီးလေးရှင်းရှင်းလေးလေးထားပြီးတော့စိတ်ကြီးကြီးစိတ်ရှင်းရှင်းလေးနဲ့ကုကုကိုလက်ညှပ်တန်းတန်းလေးနဲ့ပေးတော့တယ်ဆိုရင်တော့ခင်းကြီးမြောင်းနေလို့ကိုမမှန်ကန်လုတာလေးတတိယပြီးပေးတော့တယ်ဆိုရင်လည်းတေချာပါကောင်းတူနေကြပါလေခင်းကြီးမြောင်းနေတာမျက်စိနဲ့မြင်မှရလို့မဟုတ်ပါဘူးဒီမဟုတ်တာမလုပ်ခဲ့တာကိုတတိမရပဲနဲ့ပေါ့လေကိုပုံမှန်တိုင်းလေးမှမှန်ကန်လုပ်နေတာလေးကိုပဲတတိယစီဝါရှာတယ်လို့ပတ်စံရှာတယ်လို့ဟာလည်းပဲကုသိုလ်စိတ်ထားလေးနဲ့ကုသိုလ်ရှာလို့ရင်ကုသိုလ်ရတယ်အကုသိုလ်စိတ်ထားလေးအကုသိုလ်ရှာလို့ရင်အကုသိုလ်ရတယ်ဆိုတာထင်ရှားမတော်ဘူးလားခုနဥပမာလေးနဲ့တော့အကုသိုလ်ကိုပြောပြတာပေါ့နော်ဆံရောင်းတာစကလုံးစုံကိုရောလိုက်လို့ဒါကိုလုပ်တဲ့လုပ်ကတော့ပေါ်တာပေါ့ခုနခင်းရောင်းတဲ့လူကလည်းပဲအမှန်မလေးခုခဲ့ရင်ကိုယ့်ကိုယ်တော့ပုံမှန်လေးခုနေတဲ့လူကလည်းပဲနေစင်တော့သူခင်းမနဲ့လေးနဲ့နဲ့ဈေးသွားမရောင်းမယ်ဆိုတော့သူလေးခုတဲ့လူကိုတတိယမှာပဲခိုးမယ်လို့တမင်တွေးချင်မှတော့တွေးမယ်ဒါပေမဲ့သူ့လေးကခိုးတဲ့စီစဉ်ထားပြီးသားဖြစ်တဲ့တည်းကြောင့်မလို့သူဒီခင်းရတဲ့လူတတိယလိုက်တယ်အခုသူဖြစ်မှာပဲခုနနှမျိုးလို့ဘာဌာနမှလုပ်ထားတဲ့လူကလည်းပဲခင်းရတဲ့လူကလည်းသူကနေစင်လုပ်နေတာဒီလုပ်မယ်ဆိုတော့ဒီလူလေးတတိယလေးဒါပေမဲ့အလေးမခိုးခဲ့တာမမှန်ကန်ကန်ဖြစ်မှမလုပ်ခဲ့တာတတိယတော့တဲ့အတွက်ကြောင့်ထမ်းထမ်းမှလှုပ်တယ်လို့တပင်းကြီးတတိမရဘူးပဲထားအောင်ပေါ့နော်သူ့ရဲ့အလုပ်ကိုခင်းကြီးရောင်းတဲ့လူကိုတတိယလိုက်တဲ့အခိုက်အတန့်မှာမဟုတ်တာလှုပ်မထားတာမဟုတ်တာလှုပ်ထားတာကိုဘာမှမတွေ့ရတဲ့တရားစိတ်ကအလိုလိုနင်းကြည့်ရင်တန့်စင်ပြီးတော့ကာလတုကူတွေကိုသိကြပါရောက်သွားနိုင်တယ်ဒါအတမောရလို့ကကုသိုလ်ဗရဏောင်ရလဲဆိုရင်တော့ဖျားဖြစ်တဲ့တရားနာကုသိုလ်ရတဲ့လူပြောအောင်ပေါ့ထွတ်ထိန်နေနေပြောရင်ဖျားဆုတာပန်ထားရဲဆိုရင်ပေါ့နော်အဲ့တော့ဥစဉ်တွင်မြတ်စွာဘုရားရှင်ကလည်းဖြစ်နေပါတယ်မှာတမောင်ကျောင်းတို့ကိုလုခေရတာပဲလုတိုင်းလုတိုင်းမမှန်ကန်ကန်ဖြစ်ဖြစ်မှာလုခေတဲ့ကြောင်တရားရင်ကောင်းကျိုးအနေနဲ့ဖျားဖြစ်တဲ့ကောင်းကျိုးရတယ်ဘေးတွက်ကောင်းကျိုးအနေနဲ့ကြတော့တခြားတရားတော့ကောင်းလောကီကောင်းကျိုးချမ်းသာတွေလည်းအမျိုးမျိုးရတယ်ပေါ့လောကီကောင်းကျိုးချမ်းသာတွေလူချမ်းသာနဲ့ချမ်းသာစတဲ့ကောင်းကျိုးချမ်းသာတွေအမျိုးမျိုးရတဲ့ထဲမှာလည်းပဲရုပ်ဆင်းဥပ္ပရိနဲ့ပတ်သက်တဲ့ကောင်းကျိုးအနေနဲ့ဖြစ်လျက်ပေါ်ထဲမှာတောင်းရှူတဲ့အကျိုးနဲ့တောင်းညီတဲ့အကျိုးရတယ်လောကမှာဖြစ်နေတဲ့အရာလုံးဟာသူ့အကြောင်းနဲ့သူ့အကျိုးပဲနော်ဒီစီးပွားဆက်ချမ်းသာတာမချမ်းသာတာရာဓုကြီးရမကြီးရပညာတတ်တာမတတ်တာဉာဏ်ကောင်းတာမကောင်းတာတွေမဟုတ်ဘူးရုပ်ဆင်းဥပ္ပရိတွေဆိုတာလည်းပဲအကုန်လုံးဟာကိုယ်လုခဲ့တဲ့ကုသကံအကုသကံရဲ့အကျိုးဆက်တည်းအကြီးပဲရသနာရှင်ကတလောကလုံးမှာအချောဆုံးအလဆုံးအတင့်တဲ့အတ္တပဲဆိုစိတ်တည်းအရှိဆုံးပဲတလောကလုံးမှာအချောအလအချောဆုံးအလှဆုံးမြင့်ကြီးရှိဆုံးဂုံတော်ကိုးပါးနေပြပစံတိတိဘုံတော်ပေါ့နော်တလောကလုံးမှာအတုမရှိတဲ့ပြည့်တိတော်နဲ့ပြည့်စုံတော်မူတယ်အဲ့ဒီမှာလည်းတစ်ခုချင်းတစ်ခုချင်းရှိတယ်မြေလုံးတော်လေးကဘယ်လိုနာရဏနှာခေါင်းတော်လေးနာရဏတော်လေးကဘယ်လိုနှာခေါင်းတော်လေးကဘယ်လိုစသည်အပြန်ပေါ့အဲ့တော့ရသရရှိရုပ်လက္ခဏာအကြီးစားအနေနဲ့32မျိုးလက္ခဏာတော်ကြီး32ပါးလို့ခေါ်တော့ပေါ့အဲ့ဒီထဲမှာတောင်းနဲ့ပတ်သက်လို့ပြောမယ်ဆိုရင်ရသရရှိတောင်းတွေဟာအရင်ရှူတယ်ဘလောက်တော်ဖြစ်နေစေမြတ်စွာဘုရားရှင်ရှေ့ရကြွားတယ်။နောက်ကနောက်ကျုံတက်ဆောင်ဘုရားရှင်နောက်ကျုံတည်းတည်းအနေဖြင့်ရှင်အနန္ဒရဲ့တော့ယဟန်တော်ကြီးကကြွားတယ်။ရှေ့မှာမြတ်စွာဘုရားရှင်ပြုံးစရာအကြောင်းတစ်ခုကိုတွေးလို့ပြုံးလိုက်ပြီဆိုရင်မြတ်စွာဘုရားရှင်ရဲ့နောက်ကျုံတည်းတည်းမှာရှိတဲ့ရှင်အနန္ဒရဲ့တော့ယဟန်တော်ကြီးအားလုံးကရှေ့မှာမြတ်စွာဘုရားပြုံးနေမှတန်ပြီးတယ်။မျက်နှာမမြင်ရဘဲနဲ့နှာခေါင်းမမြင်ရဘဲနဲ့သုံးမမြင်ရဘဲနဲ့ဘာလို့ပြုံးမှသိတယ်လဲဆိုရင်မြတ်စွာဘုရားပြုံးနေတဲ့အခါမှာမြတ်စွာဘုရားရှင်တော်တော်လေးကနေသူ့သောယောင်ကြီးတော်ကြီးတဲ့လက်ထွက်တယ်။ယောင်ကြီးတော်60ထဲမှာသူ့သောယောင်ကြီးတော်ဆိုတာတော်တော်လေးကလည်းထွက်တယ်၊ယူတော်လေးကလည်းထွက်တယ်။
不管今晚你看他死啥了，丢了的感觉，你看那下边多了一个包多的，多包多了那点点点多肉的呢，许多小鸡肉的，把我们经过锻炼的，下边了吃到的那种，老酒店的嘛，你的地方那边，新买的时候丢的那是个当地的，小鸡肉的丢下来的，老酒店的地方那边呀的，阿龙人家呀的，把这个老张多的吃完了，是便宜啊哇，那咱们往家吃生煎肉吧的，咱们这边过来人家也好大了吧。多少年高，多少年就来呀嘞？那时候不是多少年哈？我两个来年嘞，新的新面的面的，那边的面来年嘞。我到个几月了？到年的时候了没收？我到两个哈，这年嘞呗。到些新面的面了，年月了，那边的面了，都年三年、两年、三年，可能的时候嘞没收。但这个多少岁数也不？阿将来说了，那么讲修身来说了，古本都为你用面干，那么讲六大杯，古本都为面干六大杯。阿些六年，那么用白六杯六六包，侬喜欢啥不生啥？阿些六年十三了来洗的，二六年十三了来洗大杯。阿罗阿些六年十三了，明天就来对面刚刚我们十三的二六点了，明天要对你来批的，包阿些吧。阿些吧，阿会出来洗，阿些我怕的什么了？阿些六年岁的时候，阿把头还剪了不？奥皮是奥罗的，人家皮的那叫奥多噶，地多嘛那不，喏，那罗波多鸡皮奥多地的里面嘛，都看到了。这六年奥罗的，现在人家嘛，没人家给屋里，那家伙罗波多鸡皮奥多地了。那但莫讲罗的是，起码十三来起的，贵阿嘛十三来起的，起码在罗。我第二个屋里，你啥路的路路，新面新干部来哪的路路，要通路你那边路的路路呢？刚刚我摸了一波，贵阳马家肉吗 ？A 马家肉吗？沙东菜马家肉吗？所谓澳马家肉吗？俺那吃不过来的嘛呢？俺那家肉吗？贵阳马家肉吗？都没有熟悉，到俺新面那边里头腻的，对俺老家面那边马家肉，多年生的，两年的，七年的的。那咱们讲修身的时候，咱们讲念念了呗，古本读呗，古本来读本来念，古本读本念的时候，你们那古本读本念了呢，就读，才留呢，二路呢，三三的你看嘛嘞，本身的身的慢慢干干的呢，你你们那三三的，西嘛嘞，德宏山的三三的，高阳嘛嘞，德宏山的三三的，西嘛，西面西干的来哪的先，高阳嘛嘞呗，西面西干的来哪的不？那咱说那道理啊，不好些呢，念念的吧嘞。但咱们娘老辈呢，别咱们娘老么说，咱们表辈呢老老没啥的，都叫我们老古辈。就是你看那不得了，就别咱们娘老那不得了，就别那干嘛，端那不得的，就不伢的。咱们娘就是端出来的，端进来就天天没回家来就收入那么苦呢。这长江就长那一来，没有送伢娃的，哎那边就是我屋里就那看那不得了些，端出来就那端进来就伢的。那么讲修身路线，你面路线，当修来就，当你来就，伢来说了，我几件样品。那么讲修身呢，你面了哈，孤独伢来说了，没成想不难，成想来喏。他要么喽，古巴人西瓜一路安排路路，杜鲁巴耶，公墓里嘛，杜鲁巴耶路宽嘛，我那片那边路路，虽然我那公墓里我那啥也偏不离，不离我那路不路路，别西瓜下不生下来路不为路路。过六年，不得的，独立宝马被打死的那差不多，过也六个，一堆还刚收起养，六年也孤独下娃的。那这里的稍微的一个西瓜下午，不上下午的，毕业老年六年了啦，被马来打的，我不然嘛就把我们两个弟妹的对你下路的啦。我六六，他们那个人那么讲，毕业还过巴喽，孤独呗喏。那咱们了毕业的时嘛，我这天的多大呢？没基本的现在没没平时为呢，这个里里年轻嘛，我那么说的起来呗，谁平时不留没伢乌啦？我今年俺们了来，谁平时不对伢来呗？谁平时不对伢来呗？今年俺们了，我保密嘛，没没说嘞。这个俺们了来，谁平时不对伢来呢？多伢来呗？谁平时不偏的这个阿乌都呗喏？哎，老师，俺们了来呢嘛，一对刚刚了听啊，没打谁他的那个六六六八耶。那我讲六十万下，不剩下的六个六年的宝马，谁平时没人家里面，一段里面，别买里面，新里面上里面，阿古都偏麻烦。过六年不得的都光，没得新的他不着。六个一年当中偏六年里面，六谁平时没偏里面上里面，阿古都偏里面呗。他说谁平时没偏，没偏六个来一米九啦，一米啊呗。他说谁平时没偏，说了过六年六个嘛，没地皮了呗。我也是你这哪里有，有点多呀麻烦。
တို့တို့လည်းတော့အလိုစိတ်တို့တည်းဒေါသဖြစ်ရတဲ့ဆိုတာမျိုးမရှိစီဘူးဆိုရင်ကိုယ်ဘာသာကိုသူ့ချင်းနဲ့သူစောစောလေးအိမ်ကလေးထားလို့မရဘူးလားအရင်မွားတယ်ဂျားတယ်မလို့ပြောမနေဘဲနဲ့ကိုယ်ကံနဲ့ကံငယ်ရဲ့ကျိုးလေးဆင်ကျင်လို့မရဘူးလားဟိုဘယ်လုပ်မလို့လဲဒါခွာတော့ကုသိုလ်လိုတာမန်လိုက်ပြလိုက်တာကုသိုလ်ဆိုတာလေဒါနသီလသမထဝိပဿနာကုသိုလ်လေးမျိုးနဲ့ပြောလို့ရတယ်ဆိုတော့ခုနခင်းကြီးရအောင်ကိစ္စအကြံဉာဏ်လေးပဲလုံရင်လေးပြောမယ်ဆိုရင်ခဲနေမြောင်းတဲ့လူကိုလေးမခုဝင်နဲ့မှန်မှန်ကန်ကန်ဖြုတ်ဖြုတ်မှန်မှန်ခဲရင်ဒီတစ်ခုလည်းမဟုတ်ဘူးနော်ဘယ်လို့ဆိုချက်ထွင်ပြီးတော့ပေါက်မှကိုလုပ်တဲ့လူကိုမခိုးမလိမ်မဲနဲ့မှန်မှန်ကန်ကန်ဖြုတ်ဖြုတ်မှန်မှန်လုပ်တာတိလာကုသိုလ်ပဲအဲ့လိုမှန်မှန်ကန်ကန်ဖြုတ်ဖြုတ်မှန်မှန်လုပ်တာကတစ်ဖက်သားပေါ်မှာဝန်ဆောင်မှုကောင်းကောင်းပေးနေတာမလို့ရည်သွေးကောင်းကောင်းပေးနေတာမလို့ဒါနလည်းဖြစ်သွားတယ်ပတ်စံအလကားစုမှာအစ်စ်ပေးမှဒါနမဟုတ်ဘူးနော်ဒါနဆိုတာပါဠိစကားလုံးပဲညီမလူစုပေးရလူတင်ပေးရတယ်ဝန်ဆောင်မှုကောင်းကောင်းပေးတာကဒါနပဲဇေယောင်းနေရင်လည်းဝဲသူတယောက်ချင်းပေါ်မှာအခုလိုအားပေးတဲ့ကျေးဇူးတိုင်းတင်ပါလေ။ကျမ်းမချမ်းသာပါစေနဲ့မေတ္တာလေးပို့လိုက်ပြီဆိုရင်မေတ္တာဘာဝနာတမထကုသိုလ်ပဲ။ဝဲသူမလာသေးခင်မှာလည်းပဲကျမ်းမချမ်းသာပါစေနဲ့မေတ္တာလေးပို့နေမယ်။ဆိုင်ထဲဝင်လာတဲ့သူရောဆိုင်ရှိမှာဖက်တန်းသွားတဲ့သူရောကြည့်ပြီးတော့ကျမ်းမချမ်းသာကြပါစေ။မေတ္တာပို့နေတဲ့တမထကုသိုလ်ပေါ့။အားတဲ့ချိန်လေးမှာဘုရားကုန်းတော်လေးပေါ်နေမယ်အရဟံတိရိစ္ဆာန်ကိစ္စတော်မူတဲ့မြတ်စွာဘုရားဆက်စီရခြင်းတမမခုနိုင်ပြတဲ့အတိုင်ကိုယ်အစီဝါချက်လေးလုံလုံနေဆိုတော့မြတ်စွာဘုရားတန်ရံမှာပါရမီဖြည့်စင်မှာအတမောညလို့ကိုဖြူးဖြူးစင်စင်လုတ်ခဲ့လို့သွားတော်ရီကဖြူးစင်နေတယ်ခုနအတိပဲအသေးစိတ်ချက်ပြီးပေါ်လိုက်ပေါ်တော့ဖြူးစင်တဲ့တမန်လေးပေါ်ပေါ်တကယ်ပေါ်နေတဲ့ကြတော့ရှေ့မှာပြောနေတော့မှနောက်ကလူကတည်တယ်ဘယ်လိုပါတော့တည်နေတာအသေးစိတ်ချက်ပေါ်လိုက်ပေါ့ကိုယ်ကသူပဲအထောက်အရှင်တော်ညီညွတ်မှန်တယ်လို့သွားတော်ရီညီညာတွေဒီအကြောင်းကိုဆင်ကျင်တာလဲဗုဒ္ဓနုတ္တိတမထကုသိုလ်ပဲဝိပဿနာနေနေရတော့ဒါဆိုင်ရည်စီတွေရောင်းရမ်းနေရောက်ရောက်တော့ကြည့်ပြီးတော့မမြင်တဲ့သဘောပါလားဒီကတော့ကအများကြီးရှိတယ်ခုတော့တကယ်မမြင်ရောက်ရောက်တော့ပြီးကွန်ပျူတာတဲ့သဘောရှိပါလားလို့စဉ်းကျင်တာကဝိပဿနာကုသိုလ်ပဲဝိသုလက်ထက်ကပတ်စံလေးယူရင်းနဲ့သူ့စီကပတ်စံယူရင်းရောကိုယ့်စီကပတ်စံအံ့ရင်းပေါ့လေပတ်စံလေးကိုကြည့်နေရင်းနဲ့စဉ်းကျင်မှာစထုတ်လိုက်တော့တော့ပတ်စံလေးကသစ္စာစကလေးပဲပွင့်ပြန်တင်ကြရင်ကွန်ပျူတာလေးကတော့ခုတော့တက်လက်ပြီးတယ်ဒီအမီဒီယာဒီဇိုင်းဒီဇိုင်းဒီအမီဒီယာပြောင်းပြောင်းပြောင်းလာတဲ့အတွက်ကြောင့်ပတ်စံလေးကဟောင်းလာနေပြီညက်ပတ်နေပြီနန်းစောနေပြီပြက်စီးနေပြီဆုပ်ပြဲနေပြီလို့မမြင်တဲ့သဘောဆင်ញင်ဟောမတိမြင်တဲ့သဘောပါလားဆင်ញင်လိုက်တော့ဝိပဿနာကုသိုလ်ပေါ့ဇင်ယောင်းရင်းတဲ့ကိုပဲဒါနတိယတမထဝိပဿနာကုသိုလ်လေးမျိုးလုံးမရဘူးလားရှားတယ်နော်တနည်းဖြင့်ပါရမီ7နဲ့ပြောလဲဇင်ယောင်းတဲ့အလုပ်ဟာအကုသိုလ်လို့လို့ခုနကအစမှာပြောလိုက်ကြတာပေါ့တကယ်လို့ဆိုရင်ဇင်ယောင်းတဲ့အလုပ်အပါအဝင်ပေါ့လေးစီဝါချာပတ်စံချာတဲ့အလုပ်ဟာတခါတည်းဆိုလို့မဖြစ်စေတဲ့အလုပ်မှလည်းများပေါ့နော်ဆုံးဖြတ်ဖြစ်စေတဲ့အလုပ်ဆိုလည်းရည်သွေးကောင်းအောင်လုပ်လေအခုသူဖြစ်နေဖြစ်မှာပေါ့သူတို့ကအကျိုးစီးပွားမထိခိုက်စေတဲ့တမွန်ရောင်လို့ဆိုတော့ဘယ်အလုပ်ပဲလုပ်လို့စိတ်မှလည်းရည်သွေးဆယ်မျိုးနဲ့ပြည့်စုံလို့ပဲဆိုရင်ပါရမီ၁၀ပါးရှိနေတာပဲဈေးရောက်နေဆိုရင်စီးပွားချတာပဲကိုယ်ပတ်စံရဖို့လည်းဈေးရောက်တာပဲဒါပေမဲ့ကိုယ်ပတ်စံရဖို့ကိုယ်အကျိုးအမြတ်ရဖို့ကိုယ်အတွေ့ကိုယ်အတ္တအတွေ့ကိုယ်လောဘအတွေ့ဈေးရောက်နေရင်တန်းတန်းနဲ့ကိုယ်ပဲစိတ်ထားတာမှန်ကန်ခဲ့မယ်ဆိုရင်တော့ကိုယ်လောဘတို့ဆိုတာကတော့အများပြောနေကြတယ်ပြောလိုက်တာပေါ့လေလောဘပါကံတော့ပါရမီမဖြစ်တော့ဘူးပေါ့အဲ့တော့ကိုယ်အတွေ့ဈေးရောက်နေရင်တန်းတန်းနဲ့စီးပွားချပတ်စံချနေရင်လည်းကိုယ်ပဲစိတ်မှာအရည်သွေးတွေကောင်းမြတ်တဲ့အရည်သွေးဆယ်မျိုးပြည့်စုံရင်ပါရမီ7ပါးဖြည့်ပြီးသားဖြစ်တာပဲတစ်မျိုးတစ်မျိုးဆိုလည်းပါရမီ7ပါးပါပေါ့လေအခုနဲ့ပြောသလိုဝန်ဆောင်မှုကောင်းမှုရဲ့ကဒါနပါရမီမခိုးမလိမ့်မင်းပတ်မှန်တဲ့ကတပ်ပြမှာလူတရီကဒီနာပါရမီဝဲသူပေါ်မှာမေတ္တာပို့တာရင်းဝဲသူကောင်းကျိုးရစေခြင်းဆိုးရွားမဖြစ်စေခြင်းကြားမှချမ်းသာစေခြင်းနဲ့တက်ကလေးကမေတ္တာပါရမီတက်ကောင်းစေခြင်းနဲ့မေတ္တာလေးထားအောင်လည်းမကောင်းဘူးကြားမှချမ်းသာပါစေမေတ္တာလေးလည်းပို့ပေါ့ကိုယ့်ရဲ့ရောင်းမပစ္စည်းလေးကိုကိုထုတ်လုပ်တဲ့ပစ္စည်းကိုဘလို့ရည်သွေးကောင်းဆုံးဖြစ်အောင်လုပ်မလဲဆိုတာကိုသိတဲ့ဉာဏ်ကပညာပါရမီဒါနည်းပညာပြည့်တဲ့ပညာပေါ့နော်ဒီမုံလေးတစ်ခုလုပ်နေစံတော့မှဘယ်လိုလုပ်ရင်ပို့ပြီးတော့ရတာရှိမလဲဘယ်လိုလုပ်ရင်ပို့ပြီးတော့ဟိုဆိုတော့မပြောမှာပေါ့နော်ပြောမှမယ်ရာဆိုရင်ဘယ်လိုလေးလုပ်ရင်ပို့ပြီးတော့နုညံ့သွားမလဲဘယ်လိုလေးလုပ်လို့ရှိရင်ဘယ်လိုတင်းတင်းရင်းရင်းလေးနဲ့ဂိုင်လို့ဝါလို့ပို့ကောင်းမလဲစသည်အားဖြင့်ပေါ့အဲ့တော့ကိုယ့်ရဲ့ရောင်းမပစ္စည်းကိုရည်သွေးကောင်းဆုံးဖြစ်အောင်နည်းပညာလေးနဲ့ဒီထင်းတန်းစနေတာကိုကနည်းနန်းကိုမှန်မှန်ကန်ကန်တည်တာကိုကပညာပါရမီပဲဝဲသူတွေကိုယ်လုံးနဲ့ပတ်သက်တဲ့သူတွေပေါ်မှာအမျိုးမျိုးမြင်တာတွေရှင်းတာတွေတသနာရှာတာတွေပြောမြတ်ဆိုများတွေမျိုးစုံကြုံရမှာပဲအဲ့ခါကျတော့လေစိတ်ကြီးနေတဲ့နေတော့ဖြစ်စရာမလိုဘူး။အော်ခန္တီပါရမီပြည့်တာပဲ။ငါ့ကိုခန္တီပါရမီပေးနေတာပဲလို့သဘောထားအောင်။အခမ်းမတဲ့အခြေအနေမျိုးတွေစိတ်တူစရာစိတ်ညစ်စရာအခြေအနေမျိုးတွေဆိုတာတရားပေါင်းကြုံမှာပဲ။အဲ့ဒီခါမှာသိခံလမယ်ခွန်လုံးမယ်ခန္ဓာရင်ရှိမယ်
ဆိုရင်လို့ရှိရင်ခန္တီပါရမီပြည့်တာပေါ့အချိန်ကကြာဆုံးတော့ခန္တီပဲเนาะခန္တီဆိုတာဟိုပြောနေကြတော့ဖြစ်နေမှာလို့ပြင်းပြင်းနေတတ်ကြတယ်တခါတည်းမှာကိုယ်လုတ်ခွန်မှာမကျင်းနဲ့ဆရာကြီးကျုံလိုက်ခါမှာဒါကြီးကိုပဲထပ်တယ်လက်တွေ့ဟိုစီပေါ်ကြီးလုတ်ခွန်မှာရတော့မပေါ့လူလူချင်းပေါင်းဆက်ဆံရေးပဲဖြစ်ဖြစ်မင်းစဉ်ပန်းနဲ့ဆက်ဆံရင်းပဲဖြစ်ဖြစ်ဘယ်ကိစ္စမရမှာမဆိုပေါ့နော်။တောင်းရင်လာရင်တွေ့တွေ့တယ်ပြည့်ပြည့်နေတဲ့ပတ်သက်လို့ပဲဖြစ်ဖြစ်ကိုမလိုလားတဲ့အခြေအနေကိုသဘောမကျတဲ့အခြေအနေတွေဆိုတာတရားပေါင်းကြုံရတာပဲ။အဲ့လိုအခြေအနေမျိုးတွေမှာခန္တီပါရမီဖြည့်ပြည့်တာပဲလို့သဘောထားရမှာပေါ့။ဆိုတော့ခုနကလာရဆိုရင်အော်ဟိုမှာကလေးလေးဟိုအားကစားလေးတွေနဲ့လမ်းပြီးတယ်ခုနကမှလည်းဘာလို့လို့ပြည့်တယ်မင်းနဲ့ဆိုပြီးတော့ဟိုဒေါသဖြစ်မနေပဲနဲ့အော်ဘူးဒီပါလာရင်ဆိုလို့ရှိရင်လည်းဟောတာဘုသူတ္တရရတာပဲတနည်းနည်းလေးဆိုဒီလိုဒီလိုသူစားမှုလေးတွေရှိပါလားဘုသူတ္တရရတာပဲလို့သဘောထားလိုက်မယ်ဆိုရင်အကုသို့ဖြစ်ပါအောင်မလားမဖြစ်တော့ဘူးနော်အဲ့တော့ဒီလမ်းကမရလို့ရှိရင်ဟိုလမ်းသွားမယ်တရားဟောမယ့်နေရာရောက်အောင်ဘယ်လမ်းကနေဘလို့သွားရင်ရောက်နိုင်တယ်ဆိုတာကိုသိအောင်ဒီလမ်းကျန်စားရဆိုလည်းပဲဒါပညာပါရမီဖြစ်မှာတော့ဘူးလားတစ်ခါကလည်းခန္တီပါရမီခန္တီကတော့အမှန်တရားအကြီးဆုံးပါပဲကိုချက်မှတ်ထားတဲ့အခြေအနေမျိုးနဲ့ကြုံတဲ့အခါမှာဟောပါလေဖြစ်ဖြစ်စိတ်ရှိရတာခန္ဓာပါရမီဖြစ်တာပဲလို့သဘောထားလိုက်ရင်ဒါကျန်တဲ့မေတ္တာဘာလို့ဆိုလဲလို့ဖြစ်သွားတာပဲเนาะပိတ်ထားပြီးတော့ခရီးလေးချင်းငယ်ဟောအာကစားလေးချင်းနေကြရဆိုရင်ကဲသူတို့ဒီဒီတနေ့နေကြောင်းပေးရမယ်အာကစားရေးလေးချင်းပြီးတော့ဟိုခန္ဓာကိုယ်လေးကျမ်းမှချန်နေကြပါစေစိတ်တိုင်းအရင်ရည်ပြောင်းကြပါစေဉာဏ်ပညာဒီပြည့်စုံကြပါစေစသဖြင့်ဖြင့်မေတ္တာလေးပို့ပေးလိုက်မယ်ဆိုရင်ကိုယ်ပဲကုသိုလ်ပေးအောင်လားရတာပဲခန္ဓာကိုယ်အခြေခံပြီးတော့မှကျန်တဲ့ကုသိုလ်တွေအများကြီးတို့ဝါသွားတာပေါ့အဲစီဝါကျပတ်စံချရလို့မှလည်းပဲပါရမီ7ပါးဖြစ်တာပဲပါရမီ7ပါးဆိုတာအလုဆယ်မျိုးလို့ပြောတာမဟုတ်ဘူးနော်စိတ်ရဲ့အရည်အသွေးဆယ်မျိုးပဲပြောတာအလုကတော့အသင်ချေနန္ဒမရင်မရက်နဲ့အများကြီးရှိတယ်ဘုရားဖြစ်ဖို့တွင်ပါရမီဖြည့်ရတဲ့အလုတွေဟာအသင်ချေနန္ဒမရင်မရက်နဲ့အများကြီးရှိတယ်အလုပေါင်းများအလုပေါင်းများစွာအလုမျိုးစုံလုပ်ရတာပဲဘယ်အလုကိုပဲလုပ်လို့လုပ်တိုင်းလုပ်တိုင်းမှာစိတ်မှာခုနရှိပြောခဲ့တဲ့ဆလုံးတဲ့အရည်အသွေးတွေဆောင်တင်တဲ့ရည်သူတွေတည်ငင်နားလေတဲ့ရည်သူတွေကောင်းစီကျင်တဲ့ရည်သူတွေတည်ခံခွင့်လွတ်တဲ့ခန္ဓာရင်ရှိတဲ့ရည်သူတွေစသည်အပြင်ရည်သူမျိုးစုံနဲ့ပြည့်စုံတဲ့ပါရမီ7ပါးဆိုပြီးဖြစ်သွားတာအဲ့တော့ပါရမီ7ပါးဆိုတာစိတ်မှန်ဖြစ်တဲ့ရည်သူ7မျိုးလို့ပဲပြောတာအလုဆယ်မျိုးလို့ပြောတာမဟုတ်ဘူးအဲ့တော့အခြေခံအနေနဲ့ကတော့ခုနခန္ဓာလေးရည်ကြီးတယ်လို့ဥပ္ပခါကလည်းပဲရည်ကြီးတယ်ဥပ္ပခါဆိုတာမိမျိုးရှိတာပေါ့လေဟိုသူထိုင်တဲ့သူကံနဲ့သူကံနဲ့သူကိုကံနဲ့ကိုသူထိုင်တဲ့သူကံဆိုတဲ့သူကံနဲ့သူကိုကံနဲ့ကိုဆိုတာလည်းမတူဘူးเนาะသူအကျုပ်ဝင်တဲ့သူကိုအကျုပ်ဝင်တဲ့သူစသဖြင့်ပေါ့လေဟိုအကြောင်းကျိုးသဘောတရားလေးကံတရားလေးကိုဆင်ရင်နိုင်မယ်အကြောင်းကျိုးသဘောတရားလေးကိုဆင်ရင်နိုင်မယ်ဆိုရင်လည်းပဲဒါဥပေက္ခပါရမီဖြစ်သွားတာပဲကိုဟိုမြမကြီးမလိုအေးအေးဆေးဆေးလေးနှံ့နေလို့မရဘူးလုံးလုံးစောစောလေးထားရတယ်လုံးလုံးလေးကြီးရတယ်ဆိုတော့ဒါကလည်းငါဘောပါပဲငါကံတရားပဲလို့ဆင်ရင်လည်းတယ်ဆိုရင်ဒါဥပေက္ခပါရမီဖြစ်မှာတော့လားကံတရားကိုဆင်ကျင်တာနော်စောစောလေးထားရတယ်ရောရောလေးတီးရတယ်ကားဘောပဲမှီးကြတာပေါ့တရားဘုခုံတရားလေးဟုတ်လားဂျပန်ထုံးစံတိုင်းပေါ့နော်တရားဘုတရားမှီးနေတယ်ဆိုကိုယ်ကလာမှီးတယ်လူပဲကိုယ်ကဖိုင်ချင်းစီပဲလို့တီးခံတယ်ဆိုလည်းခန္ဓာဘာလို့ဖြစ်မှာတော့ကြဘူးလားဘယ်လိုပဲဖြစ်ဖြစ်ပေါ့လေစိတ်ထားတဲ့အဲ့တော့တခြင်းတော့ကုသိုလ်တော့ရနေတာကြီးပဲနော်အဲ့တော့ကုသိုလ်ဖြစ်ဖြစ်မရှိရင်အကုသိုလ်ဖြစ်အဲ့တော့တမုံညာလို့နဲ့ပတ်သက်လို့လည်းစိတ်ပြီးစီးမှုမဖြစ်အောင်ဆိုတာကတော့တီးခံခြင်းခွင့်လွှတ်ခြင်းအချိန်တိုင်းခါမှန်တိုင်းနားလည်ခြင်းခန္ဓာရည်ရှိခြင်းဆိုတဲ့ခန္တီပါရမီလည်းပြည့်စုံအောင်ပဲကံကံရည်ရုပ်ကိုစင်နေရင်သူထိုင်တဲ့သူကံကိုထိုင်တဲ့ကိုကံသူကံနဲ့သူကိုကံနဲ့သူသူ့အကြောင်းနဲ့သူကိုအကြောင်းနဲ့ကိုသူ့အကျိုးပေးတဲ့သူကိုအကျိုးပေးတဲ့ကိုဆိုတဲ့သဘောတရားလေးကိုစင်ရင်သုံးသပ်နေတဲ့ဥပ္ပခါပါရမီဖြစ်လာတဲ့အချိန်ဒီပုံမှာဟိုတဘောကြကြည်နံပြီးတော့ညမပြမစင်ပတ်စံကြမရဘူးဒီမှာစင်ပတ်စံမူရတယ်ဆိုပြီးတော့ကြည်နံနေတယ်လောဘအစွန်လည်းမရောက်စေနဲ့ညမပြမစင်အေးစေးနဲ့နေလို့ရတယ်ဒီမှာနဲ့လို့မရဘူးစိတ်ညစ်လိုက်တာဆိုပြီးတော့စိတ်တူနေတယ်ဆိုရင်ဒေါသအစွန်လည်းမရောက်စေဘဲနဲ့လောဘအစွန်ဒေါသအစွန်မရောက်ဘဲနဲ့အရှိကိုရှိတိုင်းပဂရိအခြေအနေကိုပဂရိအခြေအနေတိုင်းကြည်ကြည်နံနံလက်ခံနိုင်တဲ့သူ့ဘေဟာပါရမီလေးရှိရမယ်ဒီပါရမီ7ပါးထဲမှာခန္တီပါရမီနဲ့ဥပ္ပခါပါရမီကိုအဖေနဲ့အမေပါရမီဖခင်နဲ့ပါရမီမိခင်ဆိုပြီးတော့ပိဋကတော်တွေမှာတင်စားပြီးတော့ပြောကြတယ်ခန္တီဆိုရင်အဖေဥပ္ပခါဆိုရင်အမေသုံးမဥပ္ပခါဆိုရင်အဖေခန္တီဆိုရင်အမေပေါ့ခန္တီနဲ့ဥပ္ပခါဟာပါရမီ7ပါးမှာအဓိကအခေါင်းချုပ်ပဲခန္တီနဲ့ဥပ္ပခါမှာမရှိဘူးဆိုရင်တော့ကျန်တဲ့ပါရမီလည်းမတည်နိုင်တော့ဘူးခုနနိခမပါရမီဆိုရင်တော့ကြီးညီမနဲ့ထွက်ပြီးတရားအထုံးမှာနိခမပါရမီမဟုတ်ဘူးနော်ယဟန်ပြုမှာနိခမပါရမီမဟုတ်ဘူးကိုယ်ချိုးကြီးပဲမကြည့်ဘူးကိုယ်အတ္တကြီးပဲမကြည့်ဘူးကိုယ်လောဘကိုပဲရှိတယ်မတည်ဘူးကိုယ်အကျိုးကြီးပဲရှိတယ်မတည်ဘူးကိုယ်ဘက်ကြီးပဲမကြည့်ဘူး
ကိုယ်စွေအကျိုးအတွက်ကြီးပဲမကြည့်ဘူးဆိုရင်ဒါနိက္ခမပါရမီလို့ခေါ်တယ်နိက္ခမဆိုတာယုံထွက်တာပဲကိုကျိုးကိုအတ္တကံဒီယုံထွက်နိုင်တာကိုနိက္ခမလို့ခေါ်တယ်အဲ့တော့အတ္တမောညာလို့ဘယ်လိုတဲ့နေရာမှာလဲပဲပါရမီ7ပါးပြည့်အောင်ဖြည့်လို့မရဘူးလားရတာပဲအဲ့ဒီဒီမှာဒီနိုင်ငံမှာလာပြီးတော့ဇီဝရှာပတ်စံရှာနေဆိုရင်လည်းပဲပါရမီဖြည့်နေလို့ပဲသဘောထားရမှာပဲနော်ကုသိုလ်ပြုနေတယ်လို့လည်းသဘောထားရမှာဖြစ်တယ်လို့ပါရမီဖြည့်နေတယ်လို့လည်းသဘောထားရမယ်ဒါနဲ့ဒီလားအိခမဆိုင်ပါရမီ7ပါးလည်းလွတ်ရအောင်ကြက်ထားနော်လွတ်ရအောင်ကြက်ထားမှာကိုဘာပါရမီဖြည့်နေလဲဆိုတာကိုသိမှာပေါ့အဲ့ဒါဆိုလည်းပေါ့လေအလုံးနဲ့ပတ်သက်တဲ့သဘောလေးပေါ့အောင်လုပ်ငန်းတိုင်းမှာကုသိုလ်ပါလုံတံမြင့်မြတ်သည်တောင်းတဆိုလိုက်သုတ္တမိယတိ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 အရဟတမောညောင်းလို့စီဝါချရတဲ့လို့ပတ်စံချရတဲ့လို့ဆိုတော့အချိန်ကြီးတိုင်းပြီးပြီးတော့မလို့မဖြစ်လုံနေကြတာဆိုတော့ဒီလုပ်ပြီးပဲလေနိဗ္ဗာန်ရောက်ကြအောင်လို့ဒီလုပ်ပြီးပဲလေဘုရားဖြစ်ကြအောင်လို့ဆိုတာလေးကိုသဘောပေါက်စေချင်လို့သူ့ကိုပဲအချိန်တိုင်းတိုင်းတနိုင်လောက်ချက်ပြီးတော့ပြောခဲ့တာနော်သဘောပေါက်ပြီလားစီဝါချရတာပတ်စံချရတာစိတ်ညစ်သေးလားဘုရားစိတ်ညစ်ဆိုတော့ဒါမိဘကြီးဆုဆက်ဖို့စီဝါချနေတယ်အများကောင်းလို့သူပြောဆောင်နေမှုရှာတယ်ပရိဒိသန်တဲ့ဒီပရိပတိရေးတာတွေကိုလူဝဏ္ဏမှုနဲ့ရှာတယ်နော်ပြရတဲ့အရင်မြတ်သောမဟုပူဇော်မှုတွင်ရှာတယ်လိုအပ်တဲ့သူရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပေးဖို့အတွက်အကူအညီထောက်ပံ့ပေးဖို့အတွက်ရှာတယ်ဆိုတဲ့ရည်ရွယ်ချက်ကလေးကိုမကြမ်းတမ်းထားထားပြီးမှဆိုရင်တော့ကုသိုလ်ရှိသူရောပုံမှန်တော့မြင်မှားသွားတာပေါ့ကို့အတွက်ရှာတာဆိုရင်တော့အဆင်မပြေရင်စိတ်ကျတဲ့ဆိုတာမျိုးဖြစ်တတ်သေးတယ်ကို့အတွက်ရှာနေတာမဟုတ်ဘူးသူတစ်ပါးအတွက်ရှာနေတာသူတစ်ပါးပေါင်းသူပြည့်ဆောင်မှုအတွက်ရှာနေတာဆိုရင်တော့အဆင်မပြေရင်လည်းအများအတွက်မတူနိုင်ရောမပြီးနိုင်ရောပဲရှိမယ်ကိုယ့်တည်းမမစိတ်ရင်ဆံမလို့စကားတွေကကိုယ့်တည်းရှာတော့မဟုတ်ဘူးသူများတွေရှာနေတာဖြစ်တဲ့ကြောင့်မလို့အဆင်မပြေလည်းပဲစိတ်မညစ်တော့ကိုယ့်အတွက်ဆိုပြီးရိုရဲနဲ့ရှာရင်တော့အဆင်မပြေရင်စိတ်ညစ်တာပေါ့အဲ့တော့တော်တော်ညောင်းနေပတ်သက်လို့လည်းပဲချိန်ပြမစရမကုန်နေမှာခုရပြလဲဆိုရင်တော်တော်လေးတောင်းလာပါပြီနော်ခန္ဓာဝန်ထမ်းတဲ့အတက်ဆိုတာလည်းပဲနေရာလုံနေကြရတာပဲစားတာရီစွန်တာရီမျက်နှာသက်တာရီချိုးတာအင်းကြီးဝတ်စားလဲတာမြန်မာချွတ်တာတက်တာဖနက်စည်းတာချွတ်တာမျိုးစုံပေါ့ကိုယ်ခန္ဓာနဲ့ဆက်ဆက်တဲ့လုပ်တည်စားတဲ့လုပ်ကိုပဲပြောမယ်ဆိုရင်ဒါခုနစီဝါရှာတယ်လည်းတကယ်တော့ခန္ဓာဝန်ထမ်းတဲ့လုပ်ပါပဲခွဲပြောမယ်ဆိုရင်တော့စားဖို့အတွက်ပတ်စံရှာတဲ့လုပ်ကအတ္တဝန်ကြောင့်တဲ့လုပ်ရှာလို့ရတဲ့ပတ်စံနဲ့စားနေရတဲ့လုပ်ကခန္ဓာဝန်ထမ်းတဲ့လုပ်နေ့စဉ်စားမနေရဘူးလားဘာပဲလုပ်လို့တန်အောင်လုပ်ဆိုတော့စားရတဲ့ပတ်သက်ပြီးပြောမယ်ဆိုရင်တော့ဘာပဲစားစားတန်အောင်စားအိမ်မနဲ့အလှူမနဲ့ဘယ်မှာပို့ပြီးတော့တောင်းအောင်စားရုံဟုတ်ပါဗျာဘယ်မှာဘယ်မှာပို့ပြီးတော့တောင်းအောင်စားရင်အလှူမှာပို့ပြီးတော့တောင်းအောင်စားတယ်အိမ်မကျတော့အိမ်မတဲ့ဘက်ကဆိုရင်အလှူမှာဟုတ်ပါဗျာဘယ်မှာအိမ်မကျတော့ဝါမှာဆိုလို့ဝါသားမစားဘူးလေအလှူမှာကျတော့ဟုတ်တခါတည်းအရင်ကတော့ဝိပတ်တပါဘူးဆိုပြီးတော့တတုံတုံလုံးမဆွဲရဘူးလားအိမ်မကျတော့ကိုရေကင်းမှုတော့ကင်းမှုတော့စီတုတက်မှာဆိုလို့ဆိုမစားဘူးလေမင်္ဂလာဆောင်ရတော့မင်္ဂလာဆောင်ရတော့စားရမှာဖြစ်လို့တော့တောင်းအောင်လို့လက်ဖွဲ့နဲ့တောင်းအောင်လို့အိမ်ပြန်ရလို့စီတုတက်လို့နေလို့လည်းမကောင်းဆိုတော့တန်းသေးရလားတန်းနေတန်းနေဆိုတော့တရားစားမှာပြောခဲ့တဲ့အကျိုးမြတ်ကြီးမှမှတန်းတာနော်ကို့အတွက်အကျိုးရှိမှတန်းတာစားလိုက်ရတဲ့တန်းတယ်လို့ပြောလို့ရပါမလားမတန်းဘူးတောင်းစားဆိုတော့ကိုယ့်ရဲ့စားရခြင်းလည်းကျမ်းမာရေးပြောပေါ့နော်အချိန်ခံချက်အနေနဲ့ပြောမယ်ဆိုရင်တော့ကျမ်းမာဟုတ်တဲ့စားရခြင်းတဲ့ကျမ်းမာရေးကိုထောက်ကူယူမှတန်တယ်လို့ပြောတာ။တပူဖေးတွေပါတယ်ကြိုက်တိုင်ယူဆိုတဲ့စားရနေကြတော့ပုတ်ထားတဲ့ပတ်စံနဲ့တောင်ဆိုပြီးတော့ဟိုဝါလေးထည့်နေရလေးထည့်တောင်ဆိုပြီးတော့ဘိုင်းတင်းနေတဲ့နဲ့ကိုစောင်းအောင်ချက်မစားကြဘူးလား။အိမ်ကြီးတော့ရှိုးတဲ့ခါကျတော့တန်သေးလား။တန်ပါဗျာ။စောင်းအောင်ချက်စားလိုက်ပြီးတော့မရတဲ့ရီရောကတော့ရှိုးတဲ့ခါကျတော့လည်းမတန်တော့ဘူးဒါမှမဟုတ်ဝိဒီဝရီတက်လာတဲ့ခါကျတော့လည်းမတန်တော့အဲ့တော့အကျိုးရှိမှတန်တယ်လို့ခေါ်တာနော်ဘာပဲစားစားတန်အောင်စားတန်အောင်စားဆိုတာကိုယ်သူရအောင်စားဖို့ပြောတာနော်ခုနဇေယျနဲ့တပွင့်စည်းဝါးရှာတာမှာဒါနတရားသမထဝိပဿနာနဲ့ပြောမယ်ဆိုရင်ပါဠိပဲစားစားဟိုကိုစားမဲ့ခမင်းရဲ့ဟင်းနေရာမျိုးပြီးတော့အိမ်မမသက်ဆုံးမစဉ်ခဲပဲမြောက်ကိုမျက်စပ်ပန်းရှင်လူတန်းမှုဆိုပါတယ်ဗျာဖရာတိမိတော်ကိုတနာဆောက်ချောက်ကြီးမြတ်တော်အဖြစ်အလူခံယူဖုံးပြီးတော့မူပါဗျာဆိုပြီးတော့ဘုရားဆွမ်းတော်ကလည်းယင်ဒါနာကုသိုလ်ဖြစ်သွားတာပေါ့ဒါဆွမ်းတော်ပေါ်လေးပြင်ပြီးတော့ဘုရားဆွမ်းတော်ကလည်းပြီးတဲ့တပိုင်းတက္ကနာပဲနော်ဘုရားဆွမ်းတော်ကတည်းကပြင်ကိုယ်ဝတ္တကိုဘယ်နေရာမှာပဲဆန်းဆန်းလူဝေချောင်းမှာပဲဆန်းဆန်း
ထမင်းဆန်းကမှာပဲဆန်းဆန်းလုခွင်ထဲမှာပဲဆန်းဆန်းဈေးထဲမှာပဲဆန်းဆန်းရုံးမှာပဲဆန်းဆန်းကားပေါ်မှာပဲဆန်းဆန်းဒေနီယာမှာပဲဆန်းဆန်းကိုစားတဲ့နေရာတည်းကနေချက်ချင်းကြီးမစားနိုင်နေပဲနဲ့ဒီဟုတ်တဲ့ဒီမှာမြောက်ပြီးတော့ဗြဟ္မဝါဒရှင်နာလေးမှာအာယုံပြုပြီးတော့မြတ်စွာဘုရားရှင်ကိုဆုံးမြတ်စွာဘုရားရှင်ဒုနေမှုဆိုပါတယ်ပေါ့လေလူရင်းတို့ရှင်နေပူဇော်ပြီးတော့မှနမောတတရတနာနဲ့ကုန်လို့လူရင်းတို့ရှင်နေယူပြီးတော့မှအချိန်တွေပေါ်မူတည်ပြီးတော့ပေါ့အချိန်ရရင်လည်းညာတိုင်းရောအချိန်မရရင်လူရင်းတို့ရှင်နေယူပြီးတော့မှမြတ်စွာဘုရားဆုံးဖုံးပေးပြီးဖြစ်တဲ့ဘုရားရှင်ကိုဆင်းခြင်းနဲ့ဆုနာမှုဝါဖျားဆုလို့ဆုပြီးတော့မှစားတော့ဒါနာကုသိုလ်လည်းဖြစ်မတော်ဘူးလားမှန်ပါဗျာနမောတတရတနာနဲ့ကုန်လို့ရစ်တော့လေဘာဝနာကုသိုလ်လည်းဖြစ်သွားတယ်မိသားစုနဲ့အတူစားတယ်ဆိုရင်ပဲသူလည်းစားကောင်းကိုလည်းစားကောင်းထမင်းထက်ထည့်နေနေကျွန်တော်ဝါပါပြီကျမတော်ဝါပါပြီအကိုတို့မတော်ပဲထဲပါဥတို့တော်တို့ပဲထဲပါတကယ်ရင်တော့မိစုလိုပဲထဲပါဆိုပြီးတော့ထမင်းကသိများများမကြံတဲ့တို့ကြောင့်ကိုထဲမယ်ဆိုရင်ထဲပိုင်ခွင့်ရှိပါသိရင်လည်းကိုမထဲတော့ပဲနဲ့ဝါပါပြီပြောလိုက်လို့ကြံတဲ့လူတွေထဲလိုက်နေဆိုရင်ကိုထဲပိုင်ခွင့်ရှိတဲ့ထမင်းသူများကိုလှုပ်ပြီးသားဖြစ်မှာတော့လားအဲ့ဒီထမင်းဟာကိုပစံနဲ့ဝယ်ထားတာဟုတ်ဟုတ်မဟုတ်ဟုတ်ဒါနကုသိုလ်ဖြစ်ပါလေထမင်းဝင်ကြီးနဲ့အများဝိုင်းဖွဲ့ပြီးစားနေတယ်လို့ကိုအနေနဲ့ကထဲမှာကသူများကမပြီးဘူးဖြစ်နေတယ်။အဲတော့ဒီဟေးလေးလည်းစားကြည့်ပါဦး။ရန်ကောင်းပါလေဆိုပြီးတော့သူကြီးမကန်းဖြစ်နေတဲ့ဟေးမကန်းကိုလှမ်းပြီးကမ်းပေးလိုက်လို့သူထည့်ပြီးတော့စားခွင့်ရသွားတယ်ဆိုရင်ကို့အတွက်ဒါနကုသိုလ်ဖြစ်သွားတော့ပေါ့။အဲ့ဒီဟင်းဟာကို့ပစံနဲ့ဝယ်ထားတဲ့ဟင်းဟုတ်ဟုတ်မဟုတ်ဟုတ်ကို့အတွက်ဒါနကုသိုလ်ပေးကြပေါ့ဖြစ်ပါလေ။ကိုကမ်းပေးလိုက်လို့ဒါသူစားခွင့်ရပြီးတော့သူ့ပစံထည့်ရသွားတာဖြစ်နေတဲ့ကြောင့်ဒါနကုသိုလ်ပေးကြပေါ့ဖြစ်ပါလေ။အဲ့တော့ဖြင့်စားတဲ့အခါမှာလည်းပဲဒါနကုသိုလ်ပြန်စားလို့မရဘူးလား။သီလအနေနဲ့စေကံတရားစေတနာစားရင်သီလကုသိုလ်ပဲ။ဒါယဟန်တန်ကဆိုရင်ဆိုတော့ဟင်းရင်တော့လည်းဆိုရင်ရှုခနဲ့ရှေခနဲ့အတန်မမီရဘူး။ပစံနဲ့တော့လည်းကမှဟင်းရင်အတန်မထွက်ရဘူးပေါ့။လူကြီးကြလည်းအတန်မြောင်တမန်တော်မှာဆုပ်ပြီးတော့တောက်ကြတာနော်အဲ့တော့ဟိအတန်မြည်သွားတဲ့ဆိုရင်ကိုပဲအဘသင့်သွားတဲ့အကုသူဖြစ်သွားတယ်အဲ့တော့ဟိကိုတောက်တဲ့အခါမှာဇောနဲ့မထဲဇောနဲ့ဟိကိုတောက်တဲ့အခါမှာအတန်မထွက်အောင်တတိလေးနဲ့ထိမ့်ပြီးတော့ဆုပ်သွားလိုက်တဲ့ဆိုရင်ဒီလကုသူဖြစ်သွားတယ်ဒီဟိရရရှိလုံးအကြီးလို့ตายရတဲ့စိတ်တဏှာလောဘစိတ်ဖြစ်တယ်ပဲထောင်းအောင်တော့တစ်ဖက်ကအတန်မမြောင်တတိလေးနဲ့ထိမ့်ပြီးတော့တောက်တဲ့အတွက်ကြောင့်ဒီလကုသူတော့ဖြစ်တယ်ဒါဟင်းရဲ့အရာတော်ကိုတာယာရစိတ်ဖြစ်တဲ့အချိန်မှာအတ္တမမြောင်တတိနဲ့ထိမ့်ပြီးတော့ဆုံးတော့တဲ့စိတ်ကတော့မဖြစ်ဘူးပေါ့စိတ်ဆိုတာတစ်ချက်ချင်းဒီမှာတတိပေါင်းတသိန်းတောင်ဖြစ်ဖြစ်ပြောင်းလဲသွားတာဆိုတော့အပြောင်းလဲမြန်ဆန်လုံးအကြီးရတဲ့ကြောင့်တာယာရစိတ်တွေဖြစ်တဲ့တာယာရစိတ်ဖြစ်နေတဲ့အချိန်မှာပဲအတ္တမမြောင်တတိနဲ့ထိမ့်တော့တဲ့အချိန်လည်းဖြစ်တယ်လို့ထင်နေရပြီလို့တကယ်ကြတော့တာယာရစိတ်ဖြစ်တဲ့အခိုက်အတန့်မှာအတ္တမမြောင်ဆုပ်ပြီးတော့တောက်တဲ့စိတ်မဖြစ်ပါဘူးအတ္တမမြောင်တတိနဲ့ထိမ့်ပြီးတော့ဆုံးတော့တဲ့အချိန်မှလည်းပဲဟိရဲ့ရတာကိုတာယာရဲ့စိတ်လုံးဝမဖြစ်ပါဘူးသူ့အချိန်နဲ့သူ့အကန့်လေးနဲ့ပြည့်ဖြစ်နေတာပဲခုတရားနာပိဒနာဥစဉ်ဝင်ကြည့်ပြီးတော့တရားနာကြတာပဲဥစဉ်ဝင်လည်းမြင်နေရတယ်ဥစဉ်ဟောတဲ့တရားအတောင်လည်းကြားနေရတယ်တကယ်နဲ့ဖြစ်နေလို့ထင်ရတာပေါ့တကယ်တမ်းကျတော့ဥစဉ်ဝင်မြင်နေတဲ့အခိုက်အတန့်မှာဥစဉ်ဟောတဲ့တရားအတောင်ကိုကြားတဲ့စိတ်လုံးဝမဖြစ်ပါဘူးဥစဉ်ဟောတဲ့တရားအတံကိုကြားတဲ့စိတ်ဖြစ်နေတဲ့အခိုက်အတန့်မှာလည်းပဲဥစဉ်ကိုမြင်တဲ့စိတ်လုံးဝမဖြစ်ပါဘူးဒါပဲမလို့အပြောင်းလဲရမြန်လုံးအကြည့်ရတဲ့ကြောင့်မလို့ဒီတိုင်းချင်းဖြစ်နေတယ်လို့ထင်နေရတာဒါနှစ်ခုပဲရှိသေးတယ်နော်ဒီနှစ်ခုနဲ့မဟုတ်တော့တစ်ခါတည်းမှာအနံ့ရလည်းရှိတယ်ဆိုပြီးတော့ TV ကြည့်ရစဉ်ဆင်းလည်းမြင်မျက်စိနဲ့လည်းမြင်တယ်အတံနားနဲ့လည်းတန်ကြားနေရတယ်ပါးစပ်ကလည်းမုံလေးစားနေသေးတယ်ခုံလေးပေါ်မှာထိုင်ပြီးတော့လည်းပဲလှုပ်စီးလှုပ်စီးနေတယ်ထိုင်တဲ့ခုံဆိုဖာလေးမှာရတာလေးခံနေလည်းသေးတယ်ဒါမှမဟုတ်တရားပြိတ္တနင်းတာလေးခံနေလည်းသေးတယ်။ဒါမှစိတ်ထဲကလည်းပဲဝမ်းသာဝမ်းနဲ့အတူတူတွေးနေလည်းသေးတယ်။အာယု၆ပါးလုံးတစ်ပြိုင်တည်းဖြစ်တယ်လို့ထင်နေရတာပဲ။တကယ်တမ်းကျတော့တစ်ပြိုင်တည်းကြည့်ကိုထုံးစံမရှိဘူး။တစ်ခုချင်းတစ်ခုချင်းပဲဖြစ်နေတာပဲ။စိတ်တွေကတစ်ခုချင်းပဲဖြစ်နေတာ။အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ပေါ့။စားတဲ့ကိစ္စမှာစီကံတရားစနေတရားစားလို့ရှိရင်တိလာကုသိုလ်ဖြစ်ပါလိမ့်။တမထအနေနဲ့ကတော့ဓမ္မစာနေနဲ့ဒီဓမ္မဒီဟိုစာစာရယ်ပေါ့လေဒီဓမ္မဒီဟင်းနဲ့ပတ်သက်တဲ့တတော်အားလုံးကျမ်းမာချမ်းသာကြပါစေခုခတ်ပြီးတဲ့သူချက်ပြူတဲ့သူဈေးဝယ်လာတဲ့သူစိုက်ပြူတဲ့သူဟိုရောင်းချတဲ့သူစိုက်ပြူတဲ့သူအားလုံးကိုအာရုံပြုပြီးတော့ပေါ့နော်ကျွေးရင်နှောင်းနေပါစိုက်ပြူတယ်ဆိုတော့လည်းပဲကျွေးရင်နှောင်းထင်အောင်အာရုံပြုပြီးတော့အားလုံးကျမ်းမာချမ်းသာကြပါစေကိုယ်ပစံနဲ့ကိုဝယ်စားနေဆိုပေမဲ့စိုက်တဲ့သူတာမရှိရင်ဝယ်စားလို့မရပါဘူး။ရောင်းတဲ့သူတာမရှိရင်လည်းဝယ်စားလို့မရတော့ပါဘူး။ရောင်းတဲ့သူသူ့ဘာသာသူလေးခုတိဖြစ်စီမခုတိဖြစ်စီသူရောင်းလို့သာကိုဝယ်ခွင့်ရတဲ့အတွက်ကြောင့်မလို့ဝယ်သူတယောက်ချင်းဟာလည်းကိုယ့်ရဲ့ကြီးစီရှင်ပဲလေးခိုးတဲ့သူလည်းကြီးစီရှင်ပဲမခိုးတဲ့သူလည်းကြီးစီရှင်ပဲ
အဲ့တော့ဒီသမိတ်ဒီနေ့နဲ့ပတ်သက်တဲ့အားလုံးကျမ်းမာချမ်းသာကြပါစေ။မေတ္တာလေးပို့လိုက်တော့တမထကုသိုလ်ပေါ့။အဲ့တော့အားလုံးဆိုင်ဆိုင်ငတ်မကောင်းမခြင်းပြည့်ရနေကြွေးကြပါစေ။ကောင်းကောင်းမွန်မွန်စားနေတမ်းနိုင်ကြပါစေ။ဒီမေတ္တာလေးပို့ပေါ့။ဓမ္မဖို့လေးပဲအခါကတော့တမထကုသိုလ်ပေါ့နော်။ဓမ္မဖို့လေးဆိုတော့ပြန်လာမို့အကုန်လုံးကတော့လောကမှာကြီးပါပဲ။ပြောတော့ကကြာနေတဲ့စိတ်နဲ့တကယ်လုပ်တဲ့အခါမှာခဏလေးပါပဲ။ပြေတော့မှာကောင်းတော့ပေါ့မယ်ဆိုရင်လည်းအရဟံကိလေသာကိစ္စနာဝန်သမဆာပြန်မဆဘညစိတ်စင်မှာရောဝဒနာစရိကိလေသာကြီးကြီးတွေကိစ္စနေတဲ့စသည်အဖြစ်ကိလေသာကင်းတဲ့သဘောအရဟံကုံတော်လေးကိုပွားနေနေစမယ်တလုံစားလိုက်မယ်ပေါ့နောက်တလုံကျတော့သမ္မာသမ္ဗုဒ္ဓသိစရာလုံးဒီတော်မယ်ဆိုဆောဖျံသမဲတလုံချင်းတလုံချင်းမှာဘုရားကုံတော်တစ်ပါးချင်းတစ်ပါးချင်းပွားပွားပြီးတော့စမယ်ဆိုရင်လည်းဗုဒ္ဓနုတ္တိသမထကုသိုလ်ဖြစ်နေတယ်သမဲစားရင်းနဲ့တလုံးကုံသွားတိုင်းကုံသွားတိုင်းပစံချင်းမှာခုနကသမဲလုံလေးထင်းထင်းချာချာရှိတယ်အခုမရှိတော့ဘူးမမြင်တဲ့သဘောပါလားပကံတိုင်းကြည့်လိုက်တော့လေသမဲနေဟင်းနေဆိုင်းဆိုင်းနေရောရောသွားတယ်နောက်ဆုံးပြောင်းသွားတယ်ဩမတိမြင်တဲ့သဘောပါလားကုံပြုတ်တဲ့သဘောရှိပါလားလို့ဆင်ញင်လိုက်တော့ဝိပဿနာကုသိုလ်ထိတဲ့အသိစိတ်ခြင်းနဲ့ဆိုရင်တော့စားခြင်းနဲ့စားတယ်ဝါတယ်ဝါတဲ့အမှုရလေးလှုပ်နေတာထိနေတာတတိပိကြီးအရေးပေါ်တော့တော့ပူရန်နွေးတာဟေးတာချိုရာခြင်းနဲ့စက်တာကောင်းလေတတ်မှတ်လိုက်လို့ရှိရင်လည်းပဲတာယာတော်တာမကောင်းလို့တတ်မှတ်ပြီးတော့သဘောမကျတာဒီစိတ်ကလေးတွေဒီရုပ်ကလေးတွေကိုတတိမဏဤတိုင်းဝိပဿနာရှုပြီးတော့စားမယ်ဆိုရင်လည်းပဲတကယ်ဝိပဿနာဉာဏ်ဆက်နေဝိပဿနာကုသိုလ်ဖြစ်နိုင်တယ်။ထမင်းစားနေရင်စောစားနေတဲ့ယဟန်တန်ကဆိုစောင်းလို့ပြောလိုက်တာပေါ့။ထမင်းစားနေရင်စောစားနေတဲ့ကိုပဲတတိမဏဝိပဿနာပွားပြီးစားနေတဲ့ကြောင့်ထမင်းစားနေရင်နာနဲ့ကိုယဟန်နာဖြစ်သွားတဲ့ပုဂ္ဂိုလ်ဒီအသိချေအနန္တအများကြီးရှိပါလေ။သမေဆိုင်ယဟနာကြောတာဘာမှရှိပါလေလို့ရှင်းတဲ့လူကိုမရဘူးအသင်ချီအနန္တရှိနေတောတမလောက်ကတော့ပြင်းအောင်ပြင်းသေးတယ်ပေါ့သမင်းစားတယ်လို့ဟာကြားမှာဘူးတဲ့စားတယ်လို့ပဲလူတွေအထင်နေကြတာတကယ်တမ်းကျတော့ဘုံမှာတဏိမထံဝိပဿနာရှုပွားရင်စားလိုက်လို့သမင်းစားနေရင်လည်းကိုပဲယဟနာကြီးဖြစ်တဲ့အဲ့ဒါပြီးတဲ့လွန်မြောက်လို့ဒိဗ္ဗံချမ်းသာကိုအပြီးတိုင်းမျက်မှောက်ပြုသွားကြပြီအဲ့ဒီလိုပုံကိုယ်ကြီးအတွက်ထမင်းစားရင်လည်းဝိပဿနာကုသိုလ်ရအောင်လုပ်တဲ့ပုံကိုယ်ကြီးအတွက်ကြတော့ထမင်းစားတဲ့အလုပ်ပြီးမယ်လည်းကုသိုလ်လုပ်နိဗ္ဗာန်ရောက်ကြအောင်လုပ်တန်မြန်လွတ်ကြအောင်လုပ်ဖျားရှိကြအောင်လုပ်ယဟန္တာဖြစ်ကြအောင်လုပ်ထမင်းစားတာဗိုက်ကြီးယုံကျမယုံလို့မထင်နိုင်နဲ့နော်ဝိပဿနာရှိရင်စားရင်ထမင်းစားတဲ့အလုပ်ပြီးမယ်လည်းနိဗ္ဗာန်ရောက်ကြအောင်လုပ်ဖြစ်နေတယ်ကုသိုလ်လုပ်လို့ပြောရတော့မှပေါ့နေသည်နိဗ္ဗာန်ရောက်ကြအောင်လုပ်ဘာပဲစားစားတန်အောင်စားထမင်းစားရင်းနဲ့ယဟန္တာဖြစ်တယ်ဆိုတော့မတန်ဘူးလားတန်တယ်နော်အဲ့တော့ရှုမှိုင်းရင်လည်းစားဖို့လိုတယ်လို့ကိုယ်နဲ့တဲ့တာလေးကိုလည်းပဲရွေးချယ်စားတတ်တယ်ဖို့လေလို့တော့ကိုယ်နဲ့တဲ့တာကိုရွေးချယ်စားတတ်တာကိုလည်းဉာဏ်ပညာပဲအဲ့ဒါကိုလည်းကုသိုလ်ပဲနော်ဒီဟင်းလေးကတော့မတည့်ဘူးဒီဟင်းလေးကတော့တည့်တယ်ဒီဟင်းစားရင်တော့ဘယ်လိုယောဂဖြစ်နေလဲဒီဟင်းစားရင်တော့ဘယ်လိုယောဂကျင့်ရှင်းနေတယ်ကျန်းမာနေတယ်ဆိုတော့သိတဲ့ဉာဏ်ရွေးချယ်တဲ့ဉာဏ်ဟာလည်းပဲပညာပဲကိုယ်နဲ့တက်တော့တာကိုယ်နဲ့တက်တာကိုကြမ်းလေတောက်ကူပြတာလို့ရွေးစားတာဝယ်တခုတည်းကြတော့လည်းပဲဟိုကိလေသာပဲတဏှာပဲလို့ထင်နေထင်နေကြရတယ်သူတော်ကရမကြီးအဆုံးစီရတော့နာငါတော်ကြီးကျမ်းမာရေးအတိတရားလေးနဲ့ရွေးချယ်ပြီးတော့စားတယ်ဆိုရင်ဟိုဟိုဘုန်းကြီးအဟိုဘုန်းကြီးကဒီဘုန်းကြီးလေသူကြိုက်တာပဲရွေးစားသွားတာပဲတဏှာတော်တော်များတာပဲလို့ထင်နေကြရတယ်နော်မကြိုက်တဲ့ကြတော့မစားဘူးဒေါသပဲလို့ထင်နေကြတယ်မဆိုင်ဘူးတဲ့တာပဲစားပဲမတဲ့တာမစားနဲ့ပေါ့ကြိုက်တာပဲစား oh sorryကျမ်းမာရေးတဲ့အကျိုးပြုတာပဲစားအကျိုးမပြုတာမစားနဲ့ပေါ့အဲ့တော့ကိုနဲ့တိတ်ပြီးတော့ကိုကျမ်းမာရေးတဲ့ထောက်ကပြုတာပဲစားရမှာနော်အာနာစားလို့နှိုင်းမောစားလို့ဆိုတာလုံးဝမစားရဘူးဒါကြောင့်မှကတော့သူတို့ပြင်ပမဲ့ချက်ထားလေးဆိုတော့အကုန်လုံးချောက်စားစီချင်တာပေါ့ဒါပေမဲ့သူတို့စားစီချင်တဲ့ကအကုန်ချောက်စားရင်ကိုပဲဒုက္ခရောက်မှာပေါ့ဒုက္ခတဲ့ဆိုတော့ဝိတ္တတဲ့ဆိုတော့ဒုက္ခရောက်နေပြီနော်အဲ့တော့တိတ်အာနာလုံးမဖြစ်ဘူးဘာပဲစားစားတောင်းစားဆိုရလဲအစားအသောက်ကိုလည်းရွေးချယ်တဲ့ပုံတွေကိုကျမ်းမာရေးထောက်ကူပြုကိုရဲ့ကျမ်းမာရေးကိုထောက်ကူပြုတဲ့အစားအသောက်ကိုစားတတ်မှသာအဲ့လိုစားရကောလည်းပညာဖြစ်တယ်လို့ခုနရှုမှတ်မှုကိုလည်းအထောက်ကူပြုတယ်မြတ်စွာဘုရားရှင်ဒါတော့ဟိုဘာစားရပါဖြစ်တယ်လို့ရှုနေရတယ်မှာတည်းကြီးမပြောဘူးတခါတော့ဆိုတော့ယဟန်တော်တော်ကနားကြိုက်တဲ့ယောဂဖြစ်နေတာပေါ့နားကြိုက်တဲ့ယောဂဖြစ်နေတော့တရားထုတ်လို့လည်းဘာသာမထီးမှမရတော့ဒါကျမ်းမာရေးမကောင်းဘူးဆိုရင်စိတ်ပစ္စည်းမှုဆိုရင်ဖြစ်လာတာပဲစိတ်ပစ္စည်းမှုဖြစ်နေဆိုရင်တရားလုံအားထုတ်တယ်တရားအားထုတ်တယ်တရားအားထုတ်တယ်ပြောကြတာပဲတရားအားထုတ်တယ်ဆိုတာစိတ်ပစ္စည်းမှုလျော့စေတယ်တရားအားထုတ်ပြန်တရားထိုင်ခြင်းနဲ့ပြောကြတာကိုယ်စိတ်ပစ္စည်းမှုတွေကျမ်းမာရေးမကောင်းတော့စိတ်ပစ္စည်းနေတယ်ဆိုရင်တရားအားထုတ်လို့မဖြစ်ပြန်အဲ့ဒါနဲ့အဲ့ဒီယန္တော်လေးကနားကြိုက်တဲ့ယောဂအကြီးကျယ်ခံစားရတော့စိတ်ပစ္စည်းမှုတွေလည်းများခန္ဓာကိုယ်ရဲ့နာကျင်မှုဒုက္ခဝိရဏလည်းများပြီးတော့တရားမအားထုတ်လို့အဆင်မပြေဘူးဖြစ်နေတယ်
အဲ့ဒီမှာဒီမျက်စံမျက်ရှင်နားကြိုက်တာများပါလိစားလိုက်ပါလို့တင်းမပြောဘူးပေါ့တင်းပြောရင်အကုသိုလ်ဖြစ်မယ်ဘောင်းဆိုပြောင်းဝင်တက်စားလည်းပဲဟိုအတိရောမဟုတ်ဘူးဖြစ်နေတာပေါ့အဲ့ဒါနဲ့အဲ့ဒီယဟန်တော်လေးကိုဘာစားလိုက်ပါလို့တင်းမပြောဘဲနဲ့ဟိုဘက်လေဘက်ကိုဆောင်းခံကြလိုက်ပါဆိုပြီးတော့ဒီညာလေးတနည်းညွှန်ပြလိုက်တာပေါ့လေအဲ့ဒီလေတော်လေးကိုဆောင်းခံကြလိုက်ပါဆိုတော့အဲ့ဒီယဟန်တော်ကအဲ့ဒီလေတဲလေးကိုဆောင်းခံကြတာအဲ့ဒီမှာပဲအဲ့ဒီလေတဲပိုင်ရှင်လေးလေးမင်းဆောဆောလေလုံနေရနေလေလုံလို့ပြန်မလာပေါ့လေကိုရှင်းနိုင်ပဲကိုနိုင်လောက်ဖြစ်မှာပေါ့အဲ့ဒါပြန်မှတော့အလုပ်တွေပါလေခဏနာရှင်မွေးချိုးပြီးတော့ထပ်နှံစားမယ်လုပ်ခဲ့ချိန်မှာပဲမြတ်စွာဘုရားကအဲ့ဒီတဲကိုဆောင်းခံကြောက်ခလဲတဲ့ခါကျတော့မြတ်စွာဘုရားကညွန်ကြားတဲ့အတိုင်းပဲအဲ့ဒီယဟန်တော်လည်းအဲ့ဒီလေလေးရှိရမှာကျတော့တော့ဟိုလေသမားကလည်းပဲယဟန်တော်ဆောင်းခံကြောက်လာတယ်ဆိုတော့သူစားဖို့ပြင်ဆင်ထားတဲ့ဆွမ်းကြီးလောင်းလိုက်တဲ့ဟင်းလည်းပဲလောင်းလိုက်တယ်အဲ့ဒီကလည်းသူစားဖို့ပြင်ဆင်ထားတာကလေပစုံလုံးဟင်းပေါ့လေထဲကနှိုက်ထားတဲ့လေပစုံလုံးဟင်းလေးအဲ့တော့လေပစလုံးဟင်းလေးချက်ထားတာကိုလောင်းထူလိုက်တယ်အဲ့တော့အဲ့ဒီဟင်းလေးယူလာပြီးကြောင်းပြန်လာကြောင်းပြန်ရင်တော့လေပစလုံးလုံးဟင်းလေးဖုံးပြီးလေပစလုံးဟင်းလေးကိုတခိုက်ကိုက်ပြီးတော့ပထမတလုံးပေါ့နော်လေပစလုံးဟင်းလေးကိုလက်ကလေးနဲ့ဖယ်ပြီးတော့ဆားလုံးလေးတလုံးပြုတ်ပြီးမြုပ်ပြီးတော့ပထမတလုံးဖုံးပြီးလိုက်ကန်တဲ့ဒီပိုင်းနဲ့တင်ဒီလေပစလုံးရဲ့အစွမ်းအာရီတင်ကြောင်းနားကြိုက်ရောကချက်ချင်းပြောက်သွားတယ်ဒါတကယ်တော့မြတ်စွာဘုရားရှင်ကလေပစလုံးဟင်းချက်စားလိုက်ပေါ်လို့ပြောရမှာပေါ့ဒီကြောင့်ပြောလို့မဖြစ်ဘူးလေဒီဟန်ကြောင့်လည်းချက်စားလို့မရဘူးလေပစလုံးဟင်းချက်စားရင်ပြောက်တယ်လို့ပြောလိုက်တယ်ဒကာရမတို့လေပစလုံးဟင်းလေးချက်ပြီးပါပြောနေဦးမယ်အဲ့တော့လေပစလုံးဟင်းဗနာရရလဲဆိုတော့မြတ်စွာဘုရားကတိကျတိတဲ့အကြောင်းအဲ့ဒီလေတဲ့ဆောင်းခံကြောက်ပါစို့လို့နေရာပဲညွှန်လိုက်တာအဲ့ဒါလေပစလုံးဟင်းလေးကိုဒီဟန်တော်လေးဖုံးပြရတဲ့အချိန်မှာနားကိုက်တဲ့ယောဂပထမတလုံးထဲမှာကိုပဲချက်ချင်းပြောက်သွားတယ်နားကိုက်ယောဂပြောက်တော့ငကိုယ်တော့ဘလုံးမတရားတော်တဲ့တမာတိနီယာစိတ်ပြီးစီးမှုများနေတာနာဂယောဂလည်းကြောက်သွားရောစိတ်လေးကအချမ်းသာတော့ပြီးတော့လေပစလုံးဟင်းရဲ့ဟိုကိုယ်နဲ့တည့်သွားတော့ပေါ့နော်လေပစလုံးဟင်းရဲ့အရာသာကြောင့်စိတ်ချမ်းသာတာလည်းပါမယ်အဓိကကတော့လေပစလုံးဟင်းလေးဝါလိုက်စားလိုက်တဲ့အချိန်မှာ50ကျော်လောက်ကန့်လိုက်ရင်လည်းကိုပဲဟိုလေပစလုံးပါတဲ့ဆွမ်းလုပ်ကလေးကို50ကျော်လောက်ဝါလိုက်ရင်လည်းကနာဂယောဂကြောက်သွားတဲ့ဒီတောင်စိတ်ချမ်းသာတော့တယ်စိတ်ချမ်းသာတဲ့ပြန်စိတ်ကလေးကလည်းတည်ငြိမ်သွားတယ်အေးချမ်းသွားတယ်တမာတိရသွားတယ်ရှုမှတ်လို့ကောင်းတယ်ငကိုကလေးလည်းရှုလို့ရှုနေတာပဲရှုမှတ်လို့အဲ့တမာတိနေရအောင်ခုတော့နာဂယောဂပျောက်ပြင်းသွားတဲ့တမာတိရသွားလေကဲပျောက်တာလည်းအလူလည်းကြီးပျောက်သွားမှုကနေလေပစလုံးဟင်းလေးစားနေရောင်းနေနေပျောက်သွားတာဆိုတော့အချိန်ဒီအကွက်ကွန်းလေးကလည်းအနေထားလေးလည်းထူးခြားလို့ဖြစ်ပြီးတော့ထူးထူးခြားခြားပီတိဖြစ်ပြီးတော့အဲ့ဒီမှာဆက်ပြီးတော့ဒီလေပစလုံးပါတဲ့ဆွမ်းလို့ကိုဝါနေရင်းနဲ့ပဲတတိပဒံဝိပဿနာလေးလည်းရှုရပေါ့နော်ဝါနေဝါနေစိတ်နဲ့စားတဲ့အမူအရာလေးလည်းမှတ်လို့ခုနနာဂယောဂအပြောက်ခင်တော့နာကျင်တဲ့သဘောပျောက်သွားတဲ့အခါမှာကျင်လည်ပေါ်ပါလန်းဆန်းအေးရသွားတဲ့သဘောဒီလိုယူသဘောနဲ့သဘောထင်ရှားရလေးကိုသတိပြန်ရှုရင်းနဲ့စားလိုက်တာအဲ့ဒီလေပစလုံးဟင်းပါတဲ့ဆွမ်းလုံးတစ်လုံးတော့မှလုံးဝမကုန်နေဘူးယဟန္တာဖြစ်သွားပါလေဒါလည်းပဲရှိသေးတယ်ဘာပဲစားစားတန်းအောင်စားဆိုတာကသတိပြန်ဝိပဿနာရှုမှဒါနဲ့တည်းကသမထဝိပဿနာကုသိုလ်တွေရအောင်တစ်ဖက်ကလုံရင်စားသလိုကိုစားတဲ့အစားအသောက်ကိုလည်းပဲစရိရရေးချေတတ်ဖို့လိုတယ်အဲ့ဒါလည်းချက်မပြောတော့ဘူးဒီကတရားဝင်ပြီးသွားရင်ဒီမှာဦးစင်းနဲ့ဒီပါလာတဲ့အမေရိကန်ဒါတရားနာပိဋကများလည်းလူမှုကွန်ရက်ကနေသိနေတဲ့ဆရာမကြီးဒေါက်တာခင်နော်ဝင်းဦးစင်းနဲ့ဒီလိုပါလာဆိုဆရာမပိဋကရဲ့ပိဋကတည်းရဲ့နောက်ဆုံးချက်ရတယ်မကြီးဒေါက်တာခင်နော်ဝင်းလည်းဂျမိုင်းနဲ့ပတ်သက်တဲ့ဘုဒ္ဓတရားလေးနည်းနည်းပါးပါးပြောပြပါလိမ့်မယ်နော်အဲ့တော့ဂျမိုင်းကိုနဲ့တင့်တော်တဲ့ကိုဂျမိုင်းရဲ့ကန့်ကျင်တဲ့အစားအသောက်ကိုရင်းချက်တတ်တာလည်းပညာကိုနဲ့တည့်သွားမှလည်းပဲတမာတိရပြီးတော့တရားရင်းနဲ့လည်းနေနေရနိုင်ပါလေအဲ့တော့ဟိုယဟန်တော်အတွက်လေပစလုံးဟင်းလေးစားလိုက်တာကဘာဖြစ်သွားတော့နိဗ္ဗာန်ရောက်ကြောင်းဖြစ်သွားတော့တာနော်အဲ့တော့ကိုစားရင်းနဲ့စားတဲ့စိတ်တွေကရင်းချက်တတ်ဖို့လိုပါတယ်ဆိုလဲပေါ့ဘာပဲစားစားတောင်းအောင်စားဆန်းနေပတ်သက်လို့စားမှုတိုင်းမှာကုသိုလ်ပါစားရာမြင့်မြတ်သည်စားပြီးလည်းမစွန့်အောင်လားနေတိုင်းစွန့်ရတာပဲဘာပဲစွန့်စွန့်ဟဲ့လေစားတော့လည်းဘာပဲစားစားတန်းအောင်စားဆိုတော့ဘာပဲစွန့်စွန့်တန်းအောင်စွန့်နေတိုင်းစွန့်နေကြရအောင်လားတန်းအောင်စွန့်ဆိုတော့ဘယ်လိုစွန့်မှာတစဲမှမကြအောင်ကိုစွန့်ထုတ်လိုက်မှာပေါ့နော်ရှင်ငန်းထဲမှာမစင်ကြီးကြီးလည်းမစွန့်အောင်လားစွန့်ရတာပဲစွန့်ရလည်းပဲဒါနသီလသမထဝိပဿနာကုသိုလ်လေးမလို့ရအောင်စွန့်ရမှာပဲရှင်ရင်ခန်းနဲ့ကြတော့ဘုသူသွားလူမလို့
ရှင်ငါနဲ့မှာလူစီအလူဘဝတ္ထုကတော့မရှိဘူးလားကိုယ်ဆောင်လိုက်တဲ့စမြင်ပစ္စည်းတွေကလူဘဝတ္ထုလိုပဲလေအလူခံပုဂ္ဂိုလ်ကတော့မရှိဘူးလားဟိုတွင်းထဲမှာပိုးလောက်ပေါင်းများများစွာတောင်ရင်တန်းလက်ရှိနေရှိတာလေလူဘဝတ္ထုလည်းရှိပြီးအလူခံပုဂ္ဂိုလ်လည်းရှိပြီးဒါနမြတ်ဖို့ပါပဲလို့တော့ဟုတ်ပြီအလူနာနာတကူဖိမြောက်ဖို့ဆိုတာကအလူလူဝဘုထုလည်းရှိရမယ်လူခံဘုဟုလည်းရှိရမယ်လူကျင်တဲ့စေတနာတရားတွေလည်းရှိရမယ်လေအဲ့တော့လူကျင်စိတ်လေးပဲရှိဖို့လိုတော့တယ်ရှင်ငါနဲ့ကိုယ်ဆက်လက်တယ်မစင်ချင်းကြီးတော့လူကျင်စိတ်မရှိဘူးလားတိမ့်ထားခြင်းနေလို့လားဒီလိုတိမ့်ထားမှမဆွံ့မှာပဲဆွံ့ပြမယ်ဒီလိုတော့စေတနာတရားတွေနဲ့ဆွံ့ရမယ်အစ်တော်ဆွံ့လိုက်တဲ့မစင်ချင်းကြီးကိုပိုးတော့ကလေးတွေစားပြီးတော့ချမ်းသာကြပါစေလို့မေတ္တာစိတ်လေးထားလိုက်မယ်ဆိုရင်ဒါနကုသိုလ်ဖြစ်မတော်ဘူးလားရသဗျာပိဋကတော်မှာဒဲရဲ့ခေါ်ထားတဲ့သုတ်ကံတစ်ခုရှိတယ်။အဲ့ဒီထဲမှာတော့ထမင်းစားတောက်ပြီးတဲ့ခါမှာလက်လက်စီးရတာပဲ။ဥခွဲပကံနေနဲ့စီးရတာပဲ။ထမင်းစားပြီးတော့လက်စီးရဥစီးရပကံစီးရတုံတဲ့ခါမှာရောင်းထဲမှာရှိတဲ့ပိုးကောင်ငယ်လေးတွေဒီလက်စီးရဥစီးရပကံစီးရထဲမှာပါသွားတဲ့ထမင်းအစအနစီဘတ်အစအနလေးတွေကိုဒီပိုးကောင်ငယ်လေးတွေစားပြီးတော့မျှတကြပါစီလို့မေတ္တာစိတ်ထားလိုက်လို့ရှိရင်ဒါနကုသိုလ်ဖြစ်ပါလေ။ဘုရားပါဠိတော်ထဲမှာတော့မေတ္တာဆက်စကလုံးတော့မပါဘူးပေါ့စိတ်လေးထားနိုင်မယ်ဆိုရင်ဒါနကုသိုလ်ဖြစ်တယ်အဲ့ဒီဒါနကတော့မဟာဖလဒါနရိုးရိုးဒါနတော့မဟုတ်ဘူးမဟာဖလဒါနအကျိုးကြီးမားတဲ့ဒါနလေလက်စည်းရေဘယ်သူမှပြန်တော့ပြင်းတော့ဘယ်သူမှပြန်မတော့ဘူးစိတ်ရေဘယ်သူမှပြန်ဟိုပကံစိတ်ရေဘယ်သူမှပြန်မော့သေးတော့ဘယ်သူမှပြန်မဟုတ်ဘူးအိုးစိတ်ရောနောက်တစ်နေ့ချင်းဟင်းချက်ထည့်အောင်ဆိုပြီးတော့ဘယ်သူမှသိနေသေးတော့ဘုသူမသိမထားဘူးလက်စည်းရေဦးစည်းရေပကံစည်းရေတွန်ပြမှာပဲဘေးစင်မှာတွန်နေဆိုလည်းပဲဒါပိုက်တစ်ချောင်းမှာအဆုံးဆုံးမှာရှိတဲ့ကံထဲမှာပိုးကောင်းလေးတွေဆိုတာရှိတာပဲဒီပိုးကောင်းလေးတွေစားရကိုယ်စိတ်မထားလည်းပဲစားရပါစေဆိုတဲ့စိတ်လေးမထားလည်းပဲစားကြမှာပဲသူတို့ဘာသာသူတို့အလိုလျောက်စားမှာပဲသူ့ဘာသာသူအလိုလျောက်စားယုံနေဘာဒါနကုသိုလ်မှမဖြစ်ဘူးဒါကြောင့်မရှိမှပြောကြတာကုသိုလ်ဆိုတာစိတ်မှဖြစ်တဲ့အရည်အသွေးကိုပဲကုသိုလ်လို့ခေါ်တာစိတ်မှဖြစ်တဲ့ကောင်းမြတ်တဲ့အရည်အသွေးကိုပဲကုသိုလ်လို့ခေါ်တာလက်စည်းဟိုစည်းပကံစည်းတွေစွန့်လင့်တွန်လိုက်တဲ့အလုပ်ကိုလုပ်တဲ့အခိုက်အတန့်လေးမှာစိတ်မှဒီလက်စည်းဟိုစည်းပကံစည်းတွေမှာပါသွားတဲ့ဓမ္မဟင်းစီပတ်အစအနလေးတွေကိုပို့ကောင်းငယ်လေးကြီးစားပြီးတော့ချမ်းသာကြပါစေလို့စိတ်လေးထားလိုက်တော့အဲ့ဒီစိတ်ကြောင့်ကိုပဲကုသိုလ်ညာသွားတာသူ့ဘာသာသူကတော့ကိုယ်စိတ်မထားလဲစားတော့စားမှာပဲနော်ဒါပေမဲ့ကိုယ်အနေနဲ့ဘာကုသိုလ်မှမရပါဘူးအဲကြောင့်မလို့စိတ်လေးလို့မရောကံလို့ဆိုတာအမှန်တန်အရေးကြီးတယ်အဲ့တော့စုံပြပစ္စည်းတွေကဒီကိုပဲကုသိုလ်ဆိုရင်ရှင်တို့ကိုရအောင်ရှင်လို့ရတယ်။ဒါမျက်စောပြန်ကလက်စည်းရိုးစည်းပကံစည်းကိုနမူနာပြောထားရင်ဒရွေထွေလဲပူကောင်တွေစာပြီးခြံထားရပါစီ။ဒါလက်မေးထွေတာကတော့ဆုံးရအောင်မဟုတ်ဘူးနော်။ဘယ်မှာပဲထွေထွေ။ကိုညှင်းလိုက်တဲ့နှံပူကောင်တွေစာပြီးတော့ခြံထားရပါစီ။ကိုတလိခတ်ပြီးတော့ထွေလိုက်တဲ့တလိကိုပူကောင်တွေစာပြီးတော့ခြံထားရပါစီ။စသည်အားဖြင့်ကိုဘာပဲစွန့်စွန့်စွန့်လိုက်တဲ့ညာစုံပြပစ္စည်းကိုသက်ဆိုင်ရသက်ဆိုင်ရပုံကိုယ်လေးအဲ့တော့တရှိတဲ့တော်လေးစားရပါစေဆိုရင်မေတ္တာစိတ်ထားရင်ဒါနကုသိုလ်လည်းဖြစ်တယ်မေတ္တာဘာဝနာတမထကုသိုလ်လည်းဖြစ်တယ်ရေငန်းထဲမှာရှိတဲ့မစင်ကြီးကြီးလေးလည်းပဲစွန့်လိုက်မေတ္တာစိတ်ထားနဲ့စွန့်မယ်ဆိုရင်ဒါနကုသိုလ်မဖြစ်ဘူးလားမစင်ကြီးကြီးဆိုတဲ့စကလုံးကြီးကမလှဘူးဆိုလို့ရှိရင်လည်းတရားတရားဖြစ်အောင်မစင်ကြီးကြီးလို့မသုံးတဲ့ပုံအကျဉ်းလုံးရဲ့အတွင်းပစ္စည်းလေးကိုအတွင်းပစ္စည်းလို့သုံးလေဟုတ်လားစိတ်တွေရှင်တွေကြောက်စိတ်တွေဗရမားတွေအတွင်းပစ္စည်းတွေသာပြောတာတကယ်တော့ကျတော့မိငန်းတရားတွေထဲထားတယ်ဘီရိုတွေထဲထားတယ်အန်ဆွဲတွေထဲထားတယ်ဘာမှအထားတယ်ဆိုတော့အပြင်းပစ္စည်းတွေခန္ဓာကိုယ်မှာဝတ်ပြန်လို့လည်းရောမှလည်းပဲမှာလက်ကဝတ်မှာလက်မှာဝတ်တာဆိုတော့အပြင်းပစ္စည်းတွေရေငန်းနဲ့ဆက်လိုက်တဲ့မစင်ကြီးကြီးကတော့အတွင်းပစ္စည်းမစစ်ဘူးလားအတွင်းပစ္စည်းစစ်စစ်နော်အဲ့တော့အကျဉ်းလုံးရဲ့အတွင်းပစ္စည်းကိုဒီတဲ့တရားတရားဖြစ်ချင်တယ်ဆိုရင်တော့အကျဉ်းလုံးရဲ့အတွင်းပစ္စည်းပူပူလွယ်လွယ်လေးကိုလည်းပူပူလေးလေးမထဲလိုက်အောင်လေပူပူလေးလေးဖြစ်မနေဘူးလားဟောစမ်းကြည့်ဘူးတယ်ပေါ့အရှင်တို့ရဲ့အတွင်းပစ္စည်းပူပူလေးလေးကိုဟိုဒီမှာတော့ဒီပါမှာတော့တောထိုင်နေလူရှိလက်ပါအောင်မြန်မာပြည်မှာတော့အဲ့လိုတောထိုင်နေလူတွေရိုက်ပါကြီးပါဒီမှာတောထိုင်နေလူတွေရှိတော့တောထိုင်နေလူဆိုတော့ဆောင်းလွင်းကာလာဆိုရင်တော့အငွေ့တဲ့ထောင်ထောင်လေးပါထဲလိုက်အောင်ပေါ့နော်အဲ့တော့ကျွန်တော်ရဲ့အတွင်းပစ္စည်းလေးကိုမောင်မင်းကြီးသားတို့မဲမင်းကြီးမတို့သုံးဆောင်ပြီးဝဲပြီးတော့ချမ်းသာရပါစေအဆက်ဆက်ရရအဆင်ပြေကြပါစေပို့လာလို့တောင်မပြောတော့ဘူးပါတယ်တော့ဟုတ်ကဲ့လေဒီအင်္ဂလိပ်ကပို့လာတဲ့လေးကိုချစ်စတိုးလေးနဲ့မောင်မင်းကြီးသားတို့
မင်းကြီးမလို့ဒါကတော့စိတ်ရှင်လမ်းပေါ်ရဖြစ်အောင်နှလုံးသားဆင်ញင်တာပေါ့တကယ်လက်တွေ့မှာတော့အဲ့လောက်ကြီးကြီးမစင်စားပြတ်တော့မှရေခလုတ်ဆွဲချလိုက်တဲ့အခိုက်အတန့်ရေငန်းထဲမှာမစင်ကြီးကြီးဆွတ်ပြီးတော့ရေခလုတ်ကလေးဆွဲချလိုက်တဲ့အခိုက်အတန့်20စက္ကန့်30စက္ကန့်လောက်ကာလလေးအတွင်းမှာပိုးကောင်ငယ်လေးတွေစားပြီးတော့ချမ်းသာကြပါစေလို့မေတ္တာစိတ်လေး၃ချက်လောက်ဖြစ်ပြီးပို့လိုက်မယ်ဆိုရင်မေတ္တာဘာဝနာတမထကုသိုလ်လည်းဖြစ်တယ်ဒါနကုသိုလ်လည်းဖြစ်တယ်ဒါပဲလို့တောင်းလို့ဆိုတာအဲ့ဒါပြောတာနော်ရေငန်းထဲမှာမစင်ကြီးကြီးဆွတ်